Tara Piadi Gamma Mui, Unano Simedi Pretel, Tara Pian Namaro, she was what she mamari. Today the Kimbiashan and Tamiani, Jungitumia, pretended to Shimia Tamio and Nema, look at Jana Chiaki, Piada King of General to the Qua, who will people Piapari. Didn't look at the Wingare Muyaga, General D. Govikala, Chide Chiani Sag Roma, General. The ring on the chin, then a young on the Pishkani, General Wingala. She said, she changed up your body. Young on the Pishkani, Mapavene, General. The Chani Ariani Wingara never bombers or no, a chain goes in your winger check your body. So, the need to know a yin padiga to Tamana Wituma body, Doka, Yodi, Ludi Sure, Tamajata body, Pokuri, Changu General, the baby the bad general, no quato, hope your chin Muyatema General Jana get up your body. The need Tamana Witutia, not tap. Pokuri Chite, Tikilane Akula, Zanimana, a changu, Janotine, Winga, Beach and up your body. Janotia, what you're bouncing with all. Tikilane Akula, Tomoho, Ponta de Utaito, Zanimana, so we don't much and all. Bouncing tapito matine. A chet leech along the Janot, Winga Win, Janot, your center up your body. Tikilane Akula, Tomoho, Ponta de Utaito. Zanimana. The only out John about the day. Look what you general allow to do about Jana Sibuyan, general, Pacha, Pitch and Mare. The man over to Kanji says shit. The man over to Kanji says shit. A buying a Tigani. A buying a tone, a twin lago. General Pacha Mare. To now, Paul Ludi. Artemuma Tatwai. According to you do, shall we eat? To a car, Judalu Bondo the Yoma Muma, Tratwayami Chow. The Lodi made of shitty TV. Bondo be the Akula Amishido, Judalu Piapi, Italy be Malawi, Mimia Tikila Nedaqua, Machamanimi, Yaula Digo, Paulu Tweeting, the Rosido we a low chin to the jaw, the road near a low lowly eat. To the roady, then shingle choked off a choke the ma, Shijai. Celebramatamano, we took candy sachet, a buying sachet. Tunama, Paul Ludi, Da Sheswa Nibima, Nigorogo, a print down week, to Muma Tratwai. Attack up this agri beauty near ye. Kinchi new night, Gauya Jingo can be lean, Pikilani Akulago Koy. Shuri be do demone fluently. Tikilani Akulago Koy, Shuri be do demone fluently. Tamana to Kanji sachet. Janabama Janochi Malay so yin. A buying it, Nasanet tip your body. The man over to Kanji says shit, a buying it, set it. Yaku Yalu Nido Puego, Jerusalem Lunaina, a man Kayami. The other king of shilling, not upon Teno Shiadu, not bien only who read a quint down Mima. Tikilani Akulago, April New Night Tyree, Themone, Fluent Pianly. Tikilani Akulago, April New Night Tyree, Themone, Fluent Pianly. Now, Tajanza the chat and nega Yoma Orasa Kanji such out a buying a tongu, General Celebrama Pachamare, Yoma such out tong. Now they do Yeshukri Amulogo sound your daughter. Tikilani Akulago, no such a law. A buying a liver sub Philo Pachamare. To the Rodi, not at the abo Mimiro living with Chata to Pichai. Through Jesus Shidi who, not the Dida, when can him hope. The Ban Yoda Abino about the when can Jai. According to Orasa, Patamaza, Kanji Sachao, a buying a Saku, which is a Sebrama Pachamare, Tiko, Kanji Sachao, a buying a Saku Pipare.
Ashi binai atendo miaro di tendoku no setchai. Akula ne tikilaro di le, tro einai shido atendo ne daqua. The king yago tell you tendoku nyaswa no setchai. Tendoku nyaswa no setchai. Now so jump in it. Timothy Owara sa Dutiya sa Kanji le Abaine Seku Jono Tachamare. Timothy Owara sa Dutiya sa Kanji le Abaine Seku Pipare. Nifty Kanji le Abaine Seku. Pikilani Akula Masaye. Only people eat into Indamiago. No setjalo. Pikilani Akula Masaye. Only people eat into Indamiago. No setjalo. Pajadore no better hakis sepiashen, County Pilare, County Pitare, County P. Ometu, to the Asakana Petty Pecha, Jana no better Aki, Jana Yoji do that people my Piat King at the Tanjane, County Pivasido, Canali General Sudan and Napupa. A papia, the BD, the Chambi chain, no capato, Tadana Dulungante Mataru, County Piloma, Goroha, Pusa Lavare. Dinima Letaru, Namaro Nasu Yom Piloma. Didi to do what you Google and don't after that the Pinsen Shiba. Dinima Goropia, no quarter Archie Goroy and Luromia with Arago, Tisiva, Popiava, Tondema, Sagapiova, Tisapa, no quarter Abitano that Dima County Mingla Pisiva. Pieces of no quarter good Ninjin Biloma, no quarter Nessa sign there, we not chain, can you chain and Andarigo, Nila and Nimune, no shadow simulated the Saramanane, a bomb by Nasso when you soon and Nanda Catangule. A shin ship namanai, Sitale Shapi Bare. Pialking a bow, Namaro, that are Tinshasibu, let her remachina the Danya with Saka and Nekama. Yeshupia in the Dona Manai Chimona China, let her night, Saka and Namare, a part of Rabesabo Yashin. Amen. General Kababa Majano Chia Kama Zone very never thing, Ludiga. Amatama, say when Zata Pare. Janazumre Alono, Amapopiaro, Makaba, Allah. Yoshin Loga Matano, Lutinare Salanli, the Piazza di Mare Lutinare Salani Pale. Romione, Julius, Dana Mejidia Habe. Troneo ye, Jarema Shida Chichimita. Janama, the Serema Janru, Sejek Yamazatama Thiare. Salanishi Abale, Moyama Mamma Tale, Namechigere Sana Piperi Luria, the Zongresum, where a Piperi was saying when Zara Kama, Tama Janza Hemale, Amatama said when Zazia Gaune. I do you were Gaune Zongre, she is a Jordine, Popia Pitch and Mare, the two Zongre Garo Amaga the thing as you boya, a large general. Lila is on very shitty. Divisional we have a tequila Akula Jaro. Upon Lekana, the boss and Biloma. Ponta de you quake on a ponta de you tight a son dress or a tortine, Popia Pitch and Mare. Jala Mother Ara Ewa Abrahane, Hala Sarah. Now Ahane Jezebela Naramajaro. Akuchano Dini Lame. Ala Tikila ne Akulama Sai, Tamajanda Ramane Zongway, Namaswa Shiba. The Tikila ne Akula Garo Tamana Utuma Pipi, can I attend or ye, Tamaima? Me Chalu Mayare Tadana Azanilu joined the Mamare, Sanimon and Chipa. So now, General Gauss is also at Tatare Tikila ne Akula Tomoho. Ponta de you type those an email and Subramachano accounts and Tatavare. And so 3 and now can't the mind lean 3 and name they will you know. Ego monomari as you don't know Popiachamari. The chance I a season Marocano Patria, so yes, so I don't know Patora, Alo Java Lime. Tamano Seshini, Tamano Seshi, Tamano Seshi Naseti, Tamano Seshi Nasachao. Yoma Sachauto, Teko Sachau Saku, Nitili Sakuma,
ဒီတိကိလအာကုလနာမည်တွေကိုဖော်ပြထားတာမိတ်ဆွေတွေ့ရမှာဖြစ်ပါတယ်ကျွန်တော်လေ့လာတဲ့ကျမ်းစာအဘိဓမ္မာတချို့မှာတော့သူတို့ဇနီးမောင်နှံရဲ့ဇုံတွဲနာမည်ကို6ကြိမ်မှတ်တမ်းတင်ထားတယ်လို့ပြောပေမဲ့ကျွန်တော်ကင်ရတဲ့ဆရာယူဒတန်ဘာသာပြန်ထားတဲ့မြန်မာကျမ်းစာနဲ့ကျွန်တော်လိုက်ကြည့်တဲ့အခါမှာ9ကြိမ်လောက်တွေ့ရတယ်အဲ့9ကြိမ်မှာမြန်မာကျမ်းစာအရတော့9ကြိမ်မှာအာကုလနာမည်အရှိမရှိတာ3ကြိမ်ဖြစ်ပြီးတော့တိကိလနာမည်ဇနီးသည်ရဲ့နာမည်အရှိမရှိတာ4ကြိမ်ဖြစ်ပါတယ်အင်္ဂလိပ်ကျမ်းစာတွေနဲ့ကျွန်တော်ချိန်ထိုးပြီးကြည့်တဲ့အခါမှာအင်္ဂလိပ်ကျမ်းစာအရဆိုရင်တော့အာကုလနာမည်ကသူ့ဇနီးသည်နာမည်ရဲ့အရှိမရှိတာ2ကြိမ်ညတာဖြစ်ပြီးသူ့ဇနီးသည်ရဲ့နာမည်ကသူ့ခင်မွန်းသည်ရဲ့နာမည်အရှိမရှိတာ9ကြိမ်တိုင်တိုင်ကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါနဲ့ပတ်သက်လို့လည်းကျွန်တော်ပြီးလို့ရှိရင်လောက်ကတော့ဝေငှရင်းနဲ့အလင်းသိရင်သိတယ်လို့ကျွန်တော်ရှင်းပြအောင်မှာဖြစ်ပါတယ်ဆိုတော့ဒီတိကိလနဲ့အာကုလနာမည်ကိုကျမ်းစာထဲမှာကျွန်တော်မြန်မာကျမ်းစာအရ9ကြိမ်တွေ့ရတယ်အမျိုးသားနာမည်ကမြန်မာကျမ်းစာအရဆိုအရှိမ3ကြိမ်အနောက်မှာ4ကြိမ်ရှိတယ်အင်္ဂလိပ်ကျမ်းစာအရအမျိုးသားနာမည်ကအရှိမ2ကြိမ်အနောက်မှာ9ကြိမ်ရှိတာဖြစ်ပါတယ်ဆိုတော့အရင်ဆုံးကျွန်တော်တို့တိကိလဖီဇီလာဆိုတဲ့နာမည်ဟာလက်တင်ဘာသာစကားမှာရှိတဲ့ Prisca ဆိုတဲ့နာမည်နဲ့အဓိပ္ပာယ်အတူတူပဲဖြစ်ပါတယ်။ကျွန်တော်လေ့လာကြည့်တဲ့အခါမှာအဓိပ္ပာယ်၄ခုလောက်တွေ့တယ်။တချို့ကတော့ venerable မြန်မာ dictionary မှာကြည့်တဲ့အခါမှာတော့အရှင်ဘုရားဆိုတဲ့အဓိပ္ပာယ်။နောက်တစ်ခုကတော့ ancient ရှေးဟောင်းရှေးပဝေသနီဆိုတဲ့အဓိပ္ပာယ်။နောက်တချို့ကတော့ classical ဆိုတာဂန္ဓဝင်တချို့ကြတော့ primordial မူလတန်းဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်အနှစ်ချုပ်မယ်ဆိုရင်တော့ဖီဇီလာတိကိလဆိုတဲ့နာမည်ရဲ့အဓိပ္ပာယ်ကဂန္ဓဝင်ဆိုတာဖြစ်ပါတယ်မူလဗုဒ္ဓနှစ်ရှည်လများကလေးကပြီးဆုံးခဲ့ပြီဖြစ်တော်လဲနောင်လာနောက်သားတွေရဲ့မှတ်ဉာဏ်ထဲမှာဆွဲထင်ကြံခဲ့တဲ့ဂန္ဓဝင်မြောက်ပုဂ္ဂိုလ်တယောက်လို့ပြောရင်လည်းမမှားပါဘူးသူ့နာမည်ရဲ့အဓိပ္ပာယ်နဲ့သူမရဲ့အသက်တာကလိုက်ရောညီထွေတာကျွန်တော်တွေ့ရမှာဖြစ်ပါတယ်ဆိုတော့သူခင်မွန်းတဲ့နာမည်ကတော့အာကုလဆိုတဲ့အဓိပ္ပာယ်က eagle လင်းယုံဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဇနီးတဲ့နာမည်ကပိကိလဂန္ဓဝင်ခင်မွန်းတဲ့နာမည်ကအာကုလလင်းယုံဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်သူတို့နှစ်ယောက်ကယောမမြို့မှာသူတို့တမန်တော်ရှင်ပေါလုနဲ့မတွေ့ဆုံခင်မှာသူတို့ကယောမမြို့မှာနေထိုင်တဲ့ဇနီးမောင်နှံနှစ်ယောက်ဖြစ်တယ် AD 49လောက်မှာခုနကျွန်တော်တမန်တော်ဝတ္ထုမှာဖတ်သွားပါတယ်တမန်တော်ဝတ္ထုခန်းကြီး18ကျွန်တော်တို့အပိုင်ငယ်2လောက်မှာနော်ထိုအခါတဲ့ယူဒလူအပေါင်းတို့သည်ယောမမြို့မှာထွက်သွားမိအကြောင်းကလောဒီမင်းအမိန့်တော်ရှိသည်ဖြစ်၍ယောမဧကရမင်းစီဇာဘီယန်ကလောဒီယပ်ပေါ့ကလောဒီက AD 49မှာယောမမြို့မှာရှိတဲ့ဂျူးလို့ပြောတဲ့အခါမှာလူမျိုးကဂျူးကိုယ်ွယ်သည့်ဘာသာခရစ်ယာန်ဖြစ်တဲ့သူလည်းပါတယ်လူမျိုးကဂျူးကိုယ်ွယ်သည့်ဘာသာဂျူဒိုင်းစင်လို့ခေါ်တဲ့ယခုဒီဘာသာပေါ့ဂျူးဘာသာကိုယ်ွယ်တဲ့သူအားလုံးကိုမောင်းထုတ်တာဖြစ်ပါတယ်ကျွန်တော်မင်းညကလည်းကျွန်တော်စာအုပ်တော်များများလေ့လာကြည့်တယ်အယူဆတွေကတော့မတူဘူးဒါပေမဲ့အဲ့ထဲကကျွန်တော်အနှစ်သက်ဆုံးအယူဆတစ်ခုကတော့ကလောဒီကယောမမြို့ကနေဂျူးလူမျိုးတွေကိုမောင်းထုတ်ရတဲ့အဓိကပြဿနာကယောမအင်ပါရာထဲမှာအထူးသဖြင့်ယောမမြို့မှာဗာပြဿနာဖြစ်နေလဲဆိုရင်ဂျူးခရစ်ယာန်နဲ့ဂျူးယခုဒီဘာသာဝင်တွေကြားထဲမှာတိုက်ပွဲတွေဖြစ်နေရံပွဲတွေပေါ့ဗျာအဓိကယုံနေယောမမြို့ခုနားမှာကြည့်လိုက်ရင်လေဂျူးချင်းရံဖြစ်တယ်ဘယ်လိုဂျူးလဲယူဒဘာသာဝင်ဂျူးနဲ့ခရစ်ယာန်ဂျူးဒီနားမှာလည်းရံဖြစ်ပြန်ပြီးကြည့်လိုက်ယူဒဘာသာဝင်ဂျူးနဲ့ခရစ်ယာန်ဂျူးခဏရက်ွက်ထဲမှာမြို့ထဲမှာရံပွဲတွေဖြစ်တယ်အဲ့ဒီဘာသာနှစ်ခုကအားကြောင့်ကြည့်လိုက်တော့ရံဖြစ်တဲ့ဂျူးလည်းခရစ်ယာန်ရံဖြစ်တဲ့ခရစ်ယာန်ကိုကြည့်လိုက်တော့လဲဂျူးလူမျိုးရံဖြစ်တဲ့
là Juda bà giàu chỉ lại đâu là Jew lu miêu số đó nào xong nó đi Jew đi cả nào đâu Yoma Empire miêu rồi thì Yoma miêu mà to lý của cái thằng bị đấy đủ đi về số bị cái lỗ chi à đi lý sẽ cố mà Juda lu miêu mà nó xì Jew lu miêu mà nó xì Yoma miêu mà sao lại nhìn thành quên mà kêu đồ bu lâu ta mà để chính cả là ở đây mà đi Yoma Empire miêu rồi thì Yoma miêu của số khoa bị bà số bị đó tất chân lo mấy thuốc nhà này khám bà Kikila Akula Zeni mong nè tụi nó Jew lu miêuဖြစ်ပြီးတော့ခရိယန်ဖြစ်တဲ့အတွက်ကြောင့်သူဘာလို့ဆိုသူတို့ထွက်ခွာတာဖြစ်ပါတယ်ကလော်ဒီယာ AD49 မှာဒီအမိန့်ကိုထုတ်ပြန်တော့သူတို့ဟလာစက်နေလို့မရတဲ့ခါမှာသူတို့ဇနီးမောင်နှံနှစ်ယောက်ထွက်ခွာလာတယ်ထွက်ခွာလာရင်းနဲ့သူတို့ AD50 လောက်မှာသူတို့ကအခုကျွန်တော်တို့တမန်တော်ဆက်ရှင်မှာတွေ့ရှင်ပေါလုနဲ့စုံတဲ့ကောရိန္သုမြို့ကိုသူတို့ရောက်လာတာဖြစ်ပါတယ် AD50 မှာသူတို့ကောရိန္သုမြို့ကိုရောက်လာတယ်ဒီစုံတွဲကအဲ့ဒီ90ကနေရှင်ဘောလူနဲ့တို့လက်တွဲပြီးတော့မှဟိုကျွန်တော်ဒီနေ့ဝင်ငါမယ်နှုတ်ကတော်ထဲမှာပါတဲ့အတိုင်းသာသနာတွေပြုကြတယ်။ AD 54လောက်ရောက်လာတဲ့အခါမှာစောစောကဂျူးတွေကိုနင်းတန်ပေးတဲ့မောင်းထုတ်တဲ့ကဲသာပြင်ကလော်ဒီကဟလာသုံးသွားတယ်။ကွယ်လွန်နိစ္စရောက်သွားတယ်။သူကွယ်လွန်နိစ္စရောက်ပြီးတဲ့နောက်ပိုင်းမှာတက်လာတဲ့ဘုရင်ကကဲသာပြင်နေရုလက်ထက်မှာဂျူးတွေကိုယောမမြို့ကိုပြန်လာခွင့်ပေးတဲ့အခါမှာ AD 55အစောပိုင်းမှာဟိုကျွန်တော်ဒီနေ့လေ့လာမယ်တိကိလနဲ့အာကုလဇနီးမောင်နှံကယောမမြို့ကိုပြန်သွားခဲ့တာဖြစ်ပါတယ်ဖြစ်ချင်တော့သူတို့ရောက်ပြီးမကြခင်မှာပဲယောမမြို့မှာဘာဖြစ်လဲဆိုရင်ယောမမြို့မှာမီးလောင်တာဖြစ်ပါတယ်ဆိုတော့ယောမမြို့မှာမီးလောင်တယ်ယောမမြို့မှာမီးလောင်တဲ့အခါမှာတကယ်တော့ဒီမီးဒီကျွန်တော်သမိုင်းနောက်ခံရချိတဲ့အခါမှာကဲသာပင်နေရုရဲ့လက်ချက်နဲ့ပဲလောင်တဲ့မီးဖြစ်ပါတယ်ဒါပေမဲ့သူကမီးလောင်တဲ့အခါမှာဘာဖြစ်သွားလဲဆိုရင်ယောမမြို့မှာရှိတဲ့ခရိုင်14ခရိုင်မှာ10ခရိုင်ကမီးလောင်ပျက်စီးသွားတယ်အဲ့ခါမှာနေရုကဘာလုပ်လဲဆိုရင်ဒီအရာကိုခရိယန်တွေလုပ်ပါတယ်ဆိုပြီးတော့မှသူကပြစ်တင်ဆွဆွဲတဲ့အခါမှာယောမမြို့မှာရှိတဲ့ခရိယန်တွေအုံနဲ့ကျင်းနဲ့အစုနဲ့အဖွဲနဲ့အသက်ခံရတာဖြစ်ပါတယ်အဲ့အသက်ခံရတဲ့အချိန်မှာတိကိလအာကုလဇနီးမောင်နှံနှစ်ဦးလဲသာသနာအာဇာနည်တွေအနေနဲ့ AD 55မှတ်လို့လွယ်ပါတယ်ဇွန်လ19ရက်နေ့မှာသူတို့ဘာလို့ဆိုအသက်ခံရတာဖြစ်ပါတယ်ဒါကြောင့်သူတို့ဟာအသင်းတော်သမိုင်းမှာသာသနာအာဇာနည်မတုရတွေဖြစ်ပါတယ်ဆိုတော့သူတို့နှစ်ယောက်ရဲ့ဘဝသက်တာကိုကြည့်တဲ့အခါမှာအမတန်မှစိတ်လှုပ်ရှားစရာကောင်းတယ်စိတ်ဝင်စားစရာကောင်းတယ်ကျွန်တော်တို့တရင်ကောင်းနှစ်ချင်းတဲ့တော့ရန်ကုန်နှစ်မှာရှိတဲ့ဇုံတွဲများစွာမကဒီနေ့ online ကနေတရားဒေသနာကိုကြားနာနေနဲ့ဇုံတွဲတွေရှိမယ်ဆိုရင်လေတိကိလအာကုလဇနီးမောင်နှံဟာကျွန်တော်တို့အသက်တာအတွက်ပုံသက်တွေယူဖွဲ့ပုံသက်တွေယူထိုက်ကောင်းတဲ့ဇနီးမောင်နှံဆိုတာကျွန်တော်ဖော်ပြပေးချင်ပါတယ်အမတမထူးခြားတဲ့ဇနီးမောင်နှံဖြစ်တယ်ဆိုတော့ပထမဆုံးတစ်ချက်ကိုကျွန်တော်ဖော်ပြပထမတစ်ချက်ကဒီဇနီးမောင်နှံကဘလို့ဇနီးမောင်နှံလဲဆိုရင်တလုံးတော်အဒီရှိသောဇနီးမောင်နှံဖြစ်ပါတယ်ဘုရားရှင်နာမတာရေးပုံကြည့်ပါစေတလုံးတော်အဒီဖြစ်တယ်ဘာလို့တလုံးတော်အဒီဖြစ်တယ်လို့ပြောလဲဆိုရင်ဓမ္မပညာရှင်တွေမြောက်များစွာလည်းမကြာခဏသူတို့ပြောနေတာရှိပါတယ်သူတို့နာမည်ကိုကျွန်တော်ဆော့ဆော့ပြောပြီးအင်္ဂလိပ်ကျမ်းစာ version တချို့မှာတော့6ချိန်လို့ပြောတယ်ဒါပေမဲ့ကျွန်တော်လေ့လာကြည့်တော့ကျွန်တော်မြန်မာကျမ်းစာနဲ့ပဲကျွန်တော်ယူရအောင်9ချိန်တွေ့ရတယ်တမန်ကျမ်းစာရဲ့စာမျက်နှာထက်မှာသူတို့ဇနီးမောင်နှံ2ယောက်ရဲ့နာမည်ကိုတနေရာမှာ1ယောက်ဟုတ်တနေရာမှာ1ယောက်ဆိုခွဲပြီးမရေးထားဘဲနဲ့တိကိလနာမည်ပါရင်အနောက်မှာအာကုလကတွဲပြီးပါလာတယ်အာကုလနာမည်ပါရင်တိကိလနာမည်ကတွဲပြီးပါလာတယ်တိကိလနဲ့အာကုလအာကုလနဲ့တိကိလတိကိလနဲ့အာကုလအာကုလနဲ့တိကိလကျမ်းစာထဲမှာသူတို့နာမည်နှစ်ခုကိုအဲ့လိုရှင်တွဲပြီးဖော်ပြထားတယ်ဆိုလိုချင်တာကအသက်တာတော့မပြောနဲ့ဗျာဒီဇနီးမောင်နှံကနာမည်တော်မှခွဲခြားလို့မရအောင်တလုံးတော့နဲ့ဖြစ်နေတဲ့ဇနီးမောင်နှံဖြစ်တယ်သူတို့တလုံးတော့ဒီဖြစ်ချင်းကျွန်တော်အချက်လေးချက်နဲ့ပေါ်ပြချင်တယ်သူတို့ဘလို့တလုံးတော့ဒီဖြစ်လဲနံပါတ်1ရဲ့ကကြီးမှာအတူတကွယေရှုခရစ်တော်ကို
ယုံကြည်လက်ခံထားသူများအဲ့လိုပြောလို့ကျွန်တော်တို့နှစ်ယောက်တည့်ရက်ထဲမှာဘောင်းကင်းအတူတူဖြစ်ပါတယ်ဆိုတဲ့အထောက်ထားတော့ကျမ်းစာမှာတော့မတွေ့ရဘူးအဲကျွန်တော်ယူဆတာဖြစ်တယ်ဖြစ်နိုင်ကြည်လည်းများတဲ့အရာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ကျမ်းစာကြောင်းမှာကျွန်တော်ယောမဩဝါဒစာကိုကျွန်တော်လေ့လာတဲ့အခါမှာယောမအသင်းတော်ကိုဘသူတီထောင်တယ်လဲဆိုတဲ့မေးခွန်းကိုမေးတဲ့အခါမှာဓမ္မပညာရှင်တွေကကွဲပြားခြားနားတဲ့ဖြေရှင်းချက်တွေသူတို့ပေးကြပါတယ်တချို့ကတမန်တော်ရှင်ပေါလုတီထောင်တယ်တချို့ကတော့တမန်တော်ပေတရုတီထောင်တယ်တချို့ကတော့အာပေါလုတီထောင်တယ်ဒါပေမဲ့ကျွန်တော်နားလည်သလောက်ပြောမယ်ဆိုရင်တော့ယောမမြို့၌ရှိတဲ့အသင်းတော်ဟာတမန်တော်ကြီးတွေဘုရားသခင်အသုံးပြုတဲ့ဓမ္မဝန်ဆောင်ကြီးတွေကသွားရောက်ပြီးထူထောင်တာမဟုတ်ပဲနဲ့တမန်တော်ဝိတ္ထုခန်းကြီး1 AD33 လောက်မှာအားလုံးသိပါတယ်ကမ္ဘာပထမဆုံးအသင်းတော်ဖြစ်တဲ့ယေရုရှလင်မြို့အသင်းတော်ကမ္ဘာလုံးဆိုင်ရာပထမဆုံးကမ္ဘာလုံးဆိုင်ရာအသင်းတော်မွေးဖွားတဲ့တမန်တော်2 National ဝိညာဉ်တော်ဆင်းသက်တဲ့နေ့အသင်းတော်စတင်မွေးဖွားတဲ့နေ့မှာဒေသအသီးသီးကလာတဲ့ပရိသတ်တွေရှိပါတယ်အဲ့ဒါလေးကိုကျွန်တော်ဖတ်ပြချင်တယ်တမန်တော်ဝိတ္ထုအခန်းကြီး1မှာအမှာကျမ်းစာကပြောလဲပါတိပီမဆာ၍မေဒိပီအေလံပီမေသောပေါတာမိပီယူဒပီကပဒေါန်ကိပီပေါလုပီအာရှိပီဖြူကိပီပန်ဖုလိပီအေဂုတုပီ၌နေသောသူကုရနေမြို့၌နေဆက်သောလိပုကျေးလက်၌နေသောသူယောမမြို့မှလာသောဧည့်သည်များယူဒလူဖြစ်စေဘာသာဝင်ဖြစ်စေကရကေပီတာအာရပီတာအတီဖြစ်ကြသောငါတို့အားဤသူများသည်ဖျားသခင်အံ့ဘွယ်သောအမှုတို့ကိုငါတို့အမျိုးဘာသာစကားဖြင့်ဟောပြောကြသည်ကိုကြားရပါသည်တကားဟုအချင်းချင်းပြောဆိုကြ၏လို့ပြောပါတယ်အဲ့မှာကျွန်တော်အထူးပြုတ်ပြီးတော့မှဖတ်ပေးခြင်းနဲ့စာသားကယောမမျိုးမှလာသောဧည့်သည်များအဲ့စကားအရန်အဓိပ္ပာယ်ရှိပါတယ်ဆိုလိုချင်တာကအဲ့ဒီပင်ဒီကုတ်တွေနေ့ပေတရုနဲ့တပည့်တော်120ရဲ့ဖျားသခင်ရဲ့ကောင်းမြတ်ခြင်းတွေကိုမွတ်ဆိုတဲ့သတင်းစကားကိုကြားတဲ့ပရိသတ်ထဲမှာယောမမျိုးကလာတဲ့သူတချို့ပါတယ်လို့ကျမ်းစာကဖော်ပြထားပါတယ်ဒါကြောင့်ဓမ္မပညာရှင်အများစုကဘာယုံကြည်လဲထိုသူများသည်ပင်တေကုတ်တွေနေ့ပေတရုရဲ့ဝေငှချက်ကိုကြားပြီးတော့မှသူတို့ကယ်တင်ခြင်းစိတ်ချမှုရတယ်။တနည်းအားဖြင့်ဧဝံဂေလိမျိုးစေ့ဟာသူတို့နှလုံးသားမြေကြီးပေါ်မှာကျပြီးတော့မှအမြင့်တွေတယ်အပင်ပေါက်တယ်။သူတို့အသက်တာပြောင်းလဲပြီးမှယောမမျိုးကိုပြန်သွားတယ်။ယောမမျိုးကသူတို့ဗဇက်ပိတ်မနေဘူးဗျ။ဒါကြောင့်ယောမဩဝါဒစာအခန်းကြီး1မှာလည်းကျွန်တော်ပြန်ဖတ်ပြမယ်။ယောမ1မှာလည်းတမန်တော်ရှင်ပေါလုကဘာဖော်ပြလဲဆိုရင်အပိုင်ငယ်ရှင်းနော်ယောမ1ရှင်းမှာသင်တို့ဤယုံကြည်ခြင်းအရာသည်မြေတစ်ပြင်လုံး၌အနှံ့အပြားကျော်စောသည်ဖြစ်၍သင်တို့အကြောင်းကြောင့်ယေရှုခရစ်အားဖြင့်ငါ၏ဘုရားသခင်ယေရှုတော်ကိုရှေးဥစွာငါချီးမွမ်း၏လို့ပြောပါပေတကုတ်ဒီနေ့မှာယောမမျိုးကဧည့်သည်တွေတချို့ပါလာတယ်သူတို့ပြောင်းလဲသွားတယ်သူတို့နဲ့အတူတူဧဝံဂေလိမျိုးစေ့ကယောမမျိုးကိုပြန်ပါသွားတယ်ဥစားမဲ့ဝိညာဉ်ရခေါင်းဆောင်ဝိညာဉ်ရဖခင်တစုံတယောက်မှမရှိတော့냐လေကျွန်တော်ယုံကြည်ပါတယ်သူတို့သိတဲ့လောက်တတ်တဲ့လောက်ဖခင်သခင်ရဲ့ကယ်တင်ခြင်းစကားကိုသူတို့ဝေငှတဲ့အခါမှာယောမမျိုးမှာခရစ်တော်ရဲ့ကိုယ်ခန္ဓာရဲ့တစိတ်တဒေသဖြစ်တဲ့ယောမမျိုး၌ရှိသောအသင်းတော်ဆိုတဲ့ဒေသန္တရအသင်းတော်လေးမွေးဖွားလာတာဖြစ်ပါတယ်ဘုရားရှင်နာမသားရေးပုံကြည့်ပါစေဒီယောမမျိုး၌ရှိတဲ့အသင်းတော်ထဲမှာအခုပြောတဲ့ပြကိလအာကုလဇနီးမောင်နှံလဲပါနေတာပဲဖြစ်ပါတယ်အထောက်ထားတော့မတွေ့ရပြီမဲ့ဒီ traditional ပေါ့ထုံးတမ်းအစဉ်လာပြောစကားအရာတော့ခရစ်တော်2ယောက်တည်းဆေလွတ်တဲ့တပည့်တော်80ထဲမှာပြကိလရဲ့ခင်မွန်းတဲ့ဖြစ်တဲ့အာကုလဒီပင်လင်တယောက်အနေနဲ့ပါခဲ့တယ်လို့တချို့ထုံးပုံအစဉ်လာရှေးရိုးအစဉ်လာခရိယန်လောကရဲ့ပြောစမှတ်စကားထဲမှာပါထားတာဖြစ်ပါတယ်ဒါတော့ကျွန်တော်ထောက်ထားအတိအကျတော့မသိရဘူးဒါကြောင့်ကျွန်တော်ပြောချင်တာကပြကိလအာကုလဆိုတဲ့ဇနီးမောင်နှံဟာတမန်တော်ရှင်ပေါလုနဲ့တမန်တော်18မှာကောရိန္သုမြို့မှာတွေ့မှရှင်ပေါလုဝေငှပြီးပြောင်းလဲတာမဟုတ်ဘူးရှင်ပေါလုနဲ့မတွေ့ခင်ကတည်းက
Teruga, Yongi do Pipida. Now, Tamano Sashi, poor Piache, Yaj, and of Papiamino. Tuna Boludi, Adimuma Tratwai, going to Mudu Yali, to a car, Juta, Lu Apollo, the Yoma Numa Tratwayami, a child, Kalori me, a main or shitty TV. Polu Pida, Akula Michido, Juda Lutiaudi, Italy be Malay, Mimi Maya, Pikila in the Gua, Machamanimi, Yaula Digo, Polu Twin, Trosi do Winwi. The Poluga through the dingo, through the Matrican, Chata Pita, Chick on Pianine. Through Lame Surale, calling the Yuga, Joti Tara, the Chinine. That's an Objanaga. Di limaya di Polu ne Madrid King Dega, Yongi do Pipita. The job, Jojima Yita, Namakajima, I do the qua, Yon Crypto, Yeshu Crypto, Yongi Lekane. General Yochinaga. They yet take the Chinema, getting it, Pentecote, Poema, getting the Rinska Jabi through the young election line, to Dima Hope. Pentecote, Poema, Kimunde, Abulaga, Toapi. Hala. Abe, Kuna Jano Piotoluso. Truniaga, Quema Manida. To any is Ronea Lucianine. Now, Damamole, Pentecote Nema, Yomanuga Lared, even music, Telade Duriga, Yomanu, Pianyade Kamatros, and Imam, we have it through Simon, Nea, Pianale, check out Pianine. Jazamaro, through Badu Winga Chat Api, Bay, China, Mabalupons and Pianes, Ramapopia, Picharagaro, Paulun and Madrid came at Ronea, Piane Pita. General Yochinaga, came on the lay Yogi to the neither lay Yogi to. The bone needed Sinimon and Kede. The Malay in Amapia did Allah, Lutup Chete, Ning and Nimange, let on a better on a Popia Pitch and Male. In our Yigu, Popoli Matuibane. Pistol Matuibane. The Chua Piotale. Jamaro at the Buddha Mani be made, Lemiana and Jama, Nalemu appear sheet. Tu Baba Kubaba appear and Lazar. Lumu bounded Sassay, Sindira Kalma, the metal of Yomeno. The Bomani, when ye are at Treto, and the Yedicate Chimaware. Ajab. Mapiao lere do Giza the Gala Pioye, a tea people for Sensabane. A tea baby, Mato de Sadia, Tamadia Madilu, go up Mapiao ledilu, a tea baby suyinle. D a tea go. Hala, Balu, Pian Yotin, Gaumale. Damamoile, two go, even Glidia Cha on Lupido. Critone, Balu mix up in Gaumales or Sensabu Gaumar. The woman ye in on ye have missed sweet to it chintalu. Maloy Kumala Babus Rajan of Popia Pitchen. The Chuashi Bare. Crito Madia Dune, in on people sensare. They know see in what pay Bidoma, a lugo. Getting in the Rinska wing her kindness. Or they don't see a lot of all. The young do dear Ingledia judging or wing her mabo. Go young do Allah, take this rock. Dame home mounting up. Crito the young Gichina Mobubia. Young do amuse the melee who say when Zari at Red Job. Young do amuse the millionaire Quayama Suri at Red Job. Young do amuse the millie season at die. Two then of a thing Osia at Tenango. That day, a Janzari, Young and Light Sore. Long keeping a daddy of Kid Job to Bama Kabuya, a colon jet. Oh, to a Janza will not be Sabi Tindalo, a column thin area. I mean, I told you was not buying the Chinkane Mapu Korean, Tamaro Loma Mapiang, Mapu, Lucene at Recha, Mapu season at Jonathan and Tete. Partizan, Mapu season at Partizan Mangala Cane Mapu Diamanga, Yogi to Pilabilu, Chusure, Tarima Tamaro, Crito Mashibu Yapala Nati. And Ale, Manija the Bubia. I don't know. Payamani kind of the Bugu. Go ye, Niani Yanadi Tomidoma, Nibu, Perama Jusavane. A chini look of your channel. A chini look your channel. A chini look your channel. Malopane, Malopane.
မိတ်ဆွေရသားစဉ်မြေဆက်အတွက်ကောင်းချီးမဖြစ်ဘူးမွေးလာတဲ့ကလေးတွေရတနာဖို့ကောင်းတယ်နော်မွေးလာတဲ့ကလေးတွေကအဖေမျက်နှာကြည့်လိုက်အမေမျက်နှာကြည့်လိုက်အမေမျက်နှာကြည့်လိုက်အဖေမျက်နှာကြည့်လိုက်ကိုယ်ွယ်မှုနှစ်ခုကြားမှာဗျာညားနိုင်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဆိုတော့တိကိလအာကုလကတော့ကျွန်တော်ကျေးဇူးတော်ချီးမွမ်းတယ်တဘိုးညီတယ်သူတို့ကခရစ်တော်ကိုအတူတကွယုံကြည်လက်ခံထားတဲ့စနီးမောင်နှံဖြစ်တယ်လွန်ခဲ့တဲ့နှစ်30လောက်ကကျွန်တော်ဖြစ်ပျက်လေးတခုဒီနေ့ထိကျွန်တော်မှတ်ဉာဏ်ထဲမှာရှိနေစေဖြစ်ပါတယ်တိတ်ချစ်တဲ့စနီးမောင်နှံနှစ်ယောက်ရှိတယ်ဘုရားသခင်ဘုရားသခင်လို့တော့ကျွန်တော်မသုံးချင်ပါဘူးသူတို့မှလည်းသားသမီးထွန်းကားတယ်သားသမီးတွေရှိတယ်ချစ်ကြတယ်ကသူတို့ကလူတတ်မှတ်ချက်မှာတော့တဘိုးမညီဘူးအမျိုးသမီးကခရိယန်အမျိုးသားကတော့တခြားဘာသာဒါပေမဲ့ဝိညာဉ်ရရှိတော့ကကြည့်တော့သူတို့နှစ်ယောက်လုံးတဘိုးညီတယ်ဗျဘာလို့ဆိုသူဇနီးတွေကခရိယန်ဖြစ်တော့လေအမီခံခရိယန်အသက်16နှစ်ပြည့်လို့နှစ်ချင်းခံပြီးခရိယန်ဖြစ်နေတဲ့ခရိယန်သူဇနီးတွေကသူခင်မွန်းတွေကတော့ဘာသာကြဖယားသခင်ရဲ့ရှုထောက်ကကြည့်တော့နှစ်ယောက်လုံးကမပြောင်းလဲသေးတဲ့သူတွေလူဘက်ကကြည့်တော့တဘိုးမညီဘူးနာမည်ခံခရိယန်လောကဘက်ကကြည့်တော့နေပါလို့ဘာသာကြားနဲ့ယူတာလဲမယုံကြည်သူနဲ့ယူတာလဲပြောကောင်းပြောမယ်ဒါပေမဲ့ဖယားသခင်ရဲ့ရှုထောက်ကကြည့်တော့သူတို့ကတဘိုးညီတယ်ဗျနှစ်ယောက်လုံးကမပြောင်းလဲတာနှစ်ယောက်လုံးကအာဒန်၌နှစ်ယောက်လုံးကမာနနဲ့ဆက်ဆိုင်တယ်အိမ်တော်ကြီးကလည်းအစဉ်ပြေတယ်ဗျသားသမီးတွေထွန်းကားပျော်ရွှင်ဒါပေမဲ့သူ့ဇနီးတွေကအေဝံဂေလိဆရာတယောက်သင်ကြားတဲ့ကယ်တင်ခြင်းသင်တန်းမှာတွားရောက်တက်ပြီးတဲ့အချိန်မှာအသက်တာပြောင်းလဲပါတယ်အဲအသက်တာပြောင်းလဲတဲ့သူ့ဇနီးတွေအသက်တာပြောင်းလဲတဲ့အချိန်ကနေစပြီးသူ့ဇနီးတွေကိုသူ့ခင်မွန်းတွေကကြည့်လို့မရတော့ပြဿနာညံ့ရှာတယ်နောက်ဆုံးတော့ဘာဖြစ်သွားလဲသူတို့အိမ်တော်ကွဲသွားတယ်အိမ်တော်ကွဲသွားတယ်ဆိုတော့ကျွန်တော်ဒီကနေဖော်ပြပေးချင်တာပါလေဒီကနေကျွန်တော်ဖော်ပြပေးချင်တဲ့အချက်ကတဘိုးမညီတဲ့အိမ်တော်မိသားစုကအချီးနီးဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်တယ်သူတို့တိဆောက်ခဲ့တာပဲလေလူဘက်ကနေညီတယ်လို့နဲ့ဒါပေမဲ့အချီးနီးပါတကယ်တော့တဘိုးမညီတာဘယ်အချိန်မှစမညီလဲဆိုရင်သူ့ဇနီးတဲ့ပေါင်းကန်ဖြစ်သွားတဲ့အချိန်မှာသူတို့တဘိုးကမညီတော့ဘူးဗျဒါကြောင့်စာရမဏအဲ့ဒါတိတဲ့အခါမှာပြဿနာဖြစ်ပါတယ်နောက်ဆုံးသူတို့ဘာဖြစ်လဲသူတို့ကွဲသွားတယ်အဲ့လိုဇနီးမောင်နှံနဲ့ကွဲတာကိုကျွန်တော်ကောင်းတယ်လို့ကျွန်တော်မှတ်ချက်ချတာမဟုတ်ဘူးတဘိုးမညီတဲ့အိမ်တော်မိသားစုဟာဖယားသခင်အုပ်ဆိုးတဲ့မိသားစုမဖြစ်တဲ့အတွက်ကြောင့်ဖယားသခင်အုပ်ဆိုးတဲ့မိသားစုတွေမှာခံစားရတဲ့ဟာလာကောင်းကြီးမင်္ဂလာမျိုးတွေမခံစားနိုင်ဘူးဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်တယ်ဒါကြောင့်လောကသားဆိုတာမိမိရဲ့အိမ်တော်ဘက်စင်ရင်ထဲမှာထက်တွက်ဖို့မကောင်းဘူးဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဖိတ်မဲ့ဖိတ်ကိုယုံကြည်သူအတိုင်းဝိုင်းထဲမှာဟလာခရစ်တော်နဲ့ဒုတိယကြိမ်မွေးဖွားတဲ့ယုံကြည်သူအချင်းချင်းကြားထဲမှာပဲဖိတ်ဖို့ကောင်းပါတယ်အမှရှော့ရလဲစောရကတက်လိမ့်မယ်ယုံကြည်သူချင်းချင်းဖိတ်ဆိုတော့ယုံကြည်သူတွေကဟလာယုံကြည်သူအမျိုးသားတွေကလက်ကြောလဲမတင်ဘူးကိုကတော့ပြန်ရှာကျွေးရမှာဒါမျိုးလည်းဖြစ်နိုင်တယ်ဒါကြောင့်ဘာလို့လဲကျွန်တော်စူးစမ်းဖို့လိုတယ်လူငယ်တွေကိုနဲ့လက်ထပ်ထိန်းများမယ်ဟလာကိုအိမ်တော်ပဲဖြစ်လာမယ်အမျိုးသမီးအထင်ကြီးတဲ့အနေအထားရှိအောင်ကိုပြင်ဆင်ဖို့လိုတယ်ပြင်ဆင်ဖို့လိုတယ်အဲ့မှာမဟုတ်ရင်တော့ကျွန်တော်ရှင်နေအဆင်မပြေဘူးအားကြောင့်အရန်ထက်တဲ့အမျိုးသမီးတွေကအိမ်တော်ဖြစ်ဖို့မဖြစ်နိုင်တော့ကျွန်တော်တစ်ခေါက်ကြားဘူးတဲ့အမျိုးသမီးတယောက်ကျွန်တော်နာမည်တော့မပြောတော့သူဒီပနိုင်ငံတွေမှာသူကအလုပ်လုပ်တာတော်တော်လေးကြာပြီဗျသူရန်ကုန်ပြန်ရောက်လာတယ်သူရန်ကုန်ပြန်ရောက်လာတော့အဲ့2000ဝန်းကျင်လောက်ဖြစ်မယ်နဲ့တူတယ်အဲ့နဲ့ကျွန်တော်နဲ့စုံတဲ့ခါမှာဘာနဲ့စကားတိုက်ဆိုင်သွားလဲမသိဘူးဗျသူကပြောတော့ဘာပြောဆိုရင်သူဘတ်စကားစီးတယ်တဲ့ဘတ်စကားစီးတဲ့အခါမှာသူလည်းလိုက်ကြည့်မယ်နဲ့တူတယ်အပေါ်မှာရှိတဲ့အမျိုးသားတွေပေါ့သူကဘာပြောဆိုရင်သူပြောတဲ့စကားကိုကျွန်တော်နားပြီးသုံးတာနော်တမျိုးတော့မထင်နဲ့သူကဘာပြောဆိုရင်မြန်မာပြည်မှာတဲ့ယောက်ျားတွေကိုချိတဲ့အခါမှာတဲ့ယူချင်းစရာကောင်းတဲ့အားကိုးချင်းစရာကောင်းတဲ့ယောက်ျားတွေမတွေ့ဘူး
ဒါသူအပြောတော့အဲ့ဒါသူဒီနေ့ထိအပြိုကြီးဖြစ်လာတော့ကျွန်တော်လည်းမပြောတတ်ဘူးဒါသူနောက်ဆုံးကောက်ချက်ချသွားတာဆိုတော့သူပြောချင်တာပါလေရှုနာရှိုက်ကုန်းပုံစံတွေကကျမကြီးမကောင်းတဲ့ပုံစံလိုမျိုးမုံကုတ်ပဲပြောမလားပြင်းတွေ့ပဲပြောသူဒါသူမြင်သွားတဲ့အမြင်သူကအရန် international ဆန်သွားလို့လာတော့ကျွန်တော်တို့မပြောတတ်ဘူးဆိုတော့ကျွန်တော်ပြောချင်တာကတိကိလအာကုလဇနီးမောင်နှံဟာအတူတကွယေရှုခရစ်တော်ကိုယုံကြည်လက်ခံတဲ့ဇနီးမောင်နှံဖြစ်တယ်ကြောင့်တိကိလအာကုလဇနီးမောင်နှံလို့ဇနီးမောင်နှံမျိုးဖြစ်ဖို့အတွက်ဆိုရင်ကျွန်တော်တို့ခင်မွန်းတဲ့ဇနီးတဲ့နှစ်ဦးလုံးဟာခရစ်တော်၌ဒုတိယကြိမ်မွေးဖွားခြင်းအတွေ့အကြုံကိုနှစ်ဦးလုံးခံစားပြီးသားသူတွေဖြစ်ဖို့အမတန်မှအရေးကြီးပါတယ်တိကိလအာကုလဇနီးမောင်နှံကြားထဲမှာရှိတဲ့ဟာလာဘယ်လိုခေါ်မလဲဝိညာဉ်ရေးရာအဆင့်တန်းမျိုးမိတ်ဆွေခံစားခြင်းနဲ့ဆိုရင်တော့ဒီအခြေခံအကျဆုံးခရစ်တော်၌ဒုတိယကြိမ်မွေးဖွားခြင်းဆိုတဲ့အချက်ကိုတော့မိတ်ဆွေမိထားလို့မရပါဘူးဒါသူတို့ပြန်ပြောမယ်နံပါတ်1မှာတလုံးတဝါဒီရှိတဲ့ဇနီးမောင်နှံဘယ်လိုအခန်းကဏ္ဍတွေမှာတလုံးတဝါဒီရှိတယ်အတူတကွယေရှုခရစ်တော်ကိုယုံကြည်လက်ခံတယ်နှစ်ယောက်လုံးအတူခရစ်တော်ကိုအတူတူတစ်ချိန်နဲ့ဖြစ်ကောင်းဖြစ်မယ်ဒါမှမဟုတ်လေဇနီးတဲ့အရင်ခင်မွန်းတဲ့နောက်မှခင်မွန်းတဲ့အရင်ဇနီးပြောချင်တာကတော့နှစ်ယောက်လုံးကခရစ်တော်ကိုယုံကြည်တဲ့သူတွေလို့ကျွန်တော်ပြောချင်တာဖြစ်တယ်နှစ်ယောက်လုံးကခရစ်တော်ကိုယုံကြည်လက်ခံထားတယ်နံပါတ်1ရခါခွေးဒီဇနီးမောင်နှံဟာတလုံးတဝါဒီရှိတယ်ဘယ်လိုမျိုးလဲအတူတကွအခက်အခဲများကိုကြော်ဖြတ်တဲ့ဇနီးမောင်နှံဖြစ်ပါတယ်ဆိုတော့ကျွန်တော်ပြောတယ်လေတမန်တော်18နဲ့2လောက်မှာကဲသာပြင်ကလောဒီရဲ့အမိန့်ကြောင့်ယောမမြို့မှာရှိနေတဲ့ယူဒလူမျိုးတွေအားလုံးနင်းတင်တန်အပေးခံရပါတယ်အကုန်လုံးမောင်းထုတ်ခံရတယ်မင်းတို့ဘယ်နှစ်ရက်အတွင်းယူဒလူမှရင်ဘယ်နှစ်ရက်အတွင်းယောမမြို့မှာမရှိစေရအဲ့တတ်မှတ်တဲ့ရက်အတွင်းမှာဆက်ရှိနေမယ်ဆိုရင်မင်းတို့အေးအေးယူမယ်သူတို့ထွက်သွားရတယ်စဉ်းစားတော့အခြေကျနေတဲ့ယောမမြို့မှာသူတို့ကိုယ်ပိုင်ရှိနိုင်နေကြကိုယ်ပိုင်စီးပွားရေးလုပ်ငန်းရှိနိုင်တယ်သူတို့ကတဲရှင်ချုပ်တဲ့သူတွေဖြစ်တာဟုတ်သူတို့တည်ငြိမ်နေတဲ့ဘဝဟာကဲသာဘီကလောဒီရဲ့နင်းတန်ကြောင့်နင်းတစ်ကိုရောက်သွားတာကောင်းရင်တစ်ကိုရေချမြေချသူတို့ရောက်သွားတာသူတို့နေရာမှာမိတ်ဆွေနေကြည့်နော်ဘယ်လောက်ခက်ခဲမလဲစဉ်းစားကြည့်ဝမ်းသာစရာကောင်းတာကနင်းခံရပြီမဲ့တိကိလအာကုလဇနီးမောင်နှံဟာတယောက်လက်ကိုတယောက်ဆွဲပြီးတော့ယောမမြို့ကနေကောရင်သုမြို့ကိုရောက်လာတယ်ဒီပဲချက်ကပါလေငါတို့ဇနီးမောင်နှံနှစ်ယောက်ရဲ့အသက်တာမှာဘာအခက်ခဲတွေပဲရှိအတူတူကြော်ဖြတ်မယ်ခင်မွန်းတဲ့ပြဿနာလဲဇနီးတဲ့ပြဿနာဇနီးတဲ့ပြဿနာလဲခင်မွန်းတဲ့ပြဿနာဒါမင်းပြဿနာငါပြဿနာမဟုတ်ဘူးဒါမင်းပြဿနာငါပြဿနာအဲ့လိုမခွဲခြားဘူးဗျမောင်ပြဿနာမေးပြဿနာမေးပြဿနာမောင်ပြဿနာအတူတူဖြေရှင်းတယ်ဒါဒီမှာလဲကျွန်တော်ပေါ်ပြမယ်နော်မိသားစုမှာအခက်အခဲတွေရှိလာရင်ခင်မွန်းတဲ့ရဲ့အခက်အခဲကိုလည်းဇနီးတဲ့ကသူမရဲ့အခက်အခဲလို့သတ်မှတ်ပြီးခင်မွန်းတဲ့နဲ့အတူတူဒီအခက်အခဲကိုလက်တွဲပြီးကြော်ဖြတ်ဖို့ရင်ဆိုင်ဖို့လိုပါတယ်အလားတူပဲဇနီးတဲ့ကြုံတွေ့ရတဲ့အခက်အခဲကိုလည်းသူ့ကိုလက်ထပ်ထိမ်းများထားတဲ့ခင်မွန်းတဲ့ကသူကိုယ်တိုင်ရဲ့အခက်အခဲလို့သဘောထားပြီးတော့သတ်မှတ်ပြီးတော့ဇနီးတဲ့လက်ကိုဆွဲပြီးတော့မှဇနီးတဲ့ရင်ဆိုင်နေရတဲ့အခက်အခဲပြဿနာတွေကိုဇနီးတဲ့နဲ့အတူတူရင်ဆိုင်ကြော်ဖြတ်ဖို့မတမ်းမှအရေးကြီးပါတယ်ဒါမင်းကိစ္စငါလည်းမဆိုင်ဘူးတချို့လူတွေရှိပါတယ်ပြဿနာတက်တယ်ကြုံမကောင်းကြားမကောင်းဖြစ်လာတယ်ဇနီးတဲ့မှာအကျွေးတွေရှိတယ်ဆိုပါစို့ဇနီးတဲ့ကအကျွေးတွေအများကြီးဖြစ်နေပြီအမှခင်မွန်းတဲ့ကဘာလုပ်လိုက်တယ်သတင်းစာမှာကြော်ညာလိုက်တယ်ထိုအမျိုးသမီးဟာကျွန်တော်ဇနီးမဟုတ်ပါဒီရဲ့ချက်ကပါလေသူ့မိန်းမဖြစ်တဲ့ပြဿနာသူ့မိန်းမရှင်သူနဲ့မဆိုင်ဘူးတရားဝင်ရှေ့နေရှေ့ရက်တွေခေါ်ပြီးတော့မှသတင်းစာထဲမှာကြေညာလိုက်တယ်ထိုအမျိုးသမီးဘယ်နည်းဘယ်နေကစပြီးကျွန်တော်ရဲ့ဟာလာဇနီးတဲ့အဖြစ်ကနေဟာလာပြဖြတ်လိုက်ပြီးကျွန်တော်ဇနီးတဲ့မဟုတ်တော့ပါနောက်သူနဲ့ပတ်သက်တဲ့ကိစ္စတွေကျွန်တော်နဲ့မသက်ဆိုင်ပါဆိုပြီးတော့တရားဝင်ကွာရှင်းတဲ့အကြောင်းသတင်းစာမှာကြေညာလိုက်တယ်အဲ့ဒါကအခက်အခဲကိုအတူတူကကြော်ဖြတ်တာမဟုတ်ဘူးအခက်အခဲကိုအတူတူကကြော်ဖြတ်တာမဟုတ်ဘူးသူရဲဘောကြောင့်လည်းလို့ပြောလို့ရတယ်အဲ့ကျွန်တော်ဘာလို့ဖို့လို့လဲအတူတူကအခက်အခဲများကိုကြော်ဖြတ်ဖို့လိုတယ်အားကြောင့်တယောက်နဲ့တယောက်ကြားထဲမှာပွင့်လင်းမြင်သာမှုရှိဖို့လိုတယ်မောင်ခက်ခဲပြီးခက်ခဲပါလေသိအောင်လုပ်ဖို့လိုတယ်အဲ့မှာပဲအတူတူလက်တွဲပြီးကျွန်တော်ဖြည့်ရှင်းလို့ရမှာဖြစ်ပါတယ်ဒါကြောင့်ပြိကိလအာကုလဇနီးမောင်နှံကြည့်တဲ့အခါမှာသူ့ဇနီးတွေလုပ်လို့ရတာပဲယောက်ျားကြီးနင်တနေ့တစ်ချိန်မှာအလုပ်သွားလို့ငါကတော့မိဘအိမ်မှာပြန်နေမယ်နင်ကမှပတ်စံနေရရင်ငါ့ကို
လူကြုံနဲ့ပို့ပြီးအရာအစဉ်ပြေတဲ့တနေ့ကြမှာငါတို့အတူတူပြန်ဒါမျိုးလုပ်လို့ရဒါပေမဲ့ဒီမိမကိုကျွန်တော်ချစ်ကျူးတယ်ကောင်းစားတဲ့အချိန်မှာလည်းခင်မွန်းတယ်နဲ့အတူတူရှိတယ်ခဲရင်းတဲ့အချိန်မှာလည်းခင်မွန်းတယ်နဲ့အတူတူရှိတယ်ကျွန်တော်တို့တရုတ်ဆရာတွေအနေနဲ့ယုံကြည်သူတွေကိုလက်ထပ်ထိမ်းများပေးတဲ့အခါမှာကျွန်တော်တို့မကြာခဏပြောတဲ့အရာရှိပါတယ်အဲ့ဒါပါလဲဆိုရင်ကောင်းစားသည်ဖြစ်စေမကောင်းစားသည်ဖြစ်စေအခြေအနေကောင်းမွန်သည်ဖြစ်ပါစေမကောင်းမွန်သည်ဖြစ်ပါစေကျမကြီးကောင်းမွန်သည်ဖြစ်ပါစေမကောင်းမွန်သည်ဖြစ်ပါစေကျွန်တော်ကျမရဲ့ဟာလာလက်ထပ်ဇနီးတဲ့လက်ထပ်ခင်မွန်းတဲ့အနေနဲ့တစ်သက်လုံးပေါင်းသင်းသွားပါမယ်လို့သစ္စာကတိပြုတယ်အဲ့ဒါကမင်္ဂလာဆောင်ခမ်းမထဲမှာနှစ်ဦးလုံးချစ်ဖြားတွေတက်ပြီးတော့မှငယ်ရွယ်နှုတ်ပြနေတဲ့အချိန်မှာပဲပြောရမယ်စကားမဟုတ်ဘူးတော့စံဖြူသွားကြိုးတယောက်ကနာတာရှိတော့ကပဲဖြစ်ပြီးအိယာထဲမှာလဲနေတဲ့အချိန်အဲ့လိုအချိန်မျိုးမှာလေအဲ့ဒီသစ္စာကတိကဆက်တည်နေဖို့လိုပါတယ်အဲ့ဒီသစ္စာကတိကကျွန်တော်ဖြောက်လိုက်ဖို့မဟုတ်တခါကျွန်တော်နဲ့အရန်ကြီးနေတဲ့အန်ဒီတယောက်သူကတော့အတီပြောတာမဟုတ်ပါဘူးသူကတော့ကြီးစရာမောစရာအနေနဲ့သူပြောတာသူခင်မွန်းတွေကနှလုံးယောဂဖြစ်ပြီးတော့မှရန်ကုန်မြို့ရဲ့အထူးကုဆေးရုံကြီးမှာကုသမှုခံယူပါတယ်ကျွန်တော်လည်းအရန်ရင်းနေတဲ့အတွက်ကြောင့်ကျွန်တော်ဘာလို့လဲဆိုရင်အဲ့ဒီမှာသွားတွေ့ပါတယ်အဲ့ဒီအန်ကယ်ကြီးအတွက်ကျွန်တော်သွားဆူတောင်းဖို့သွားတယ်အဲ့ဒီအန်တီကရီမောမောနဲ့ပဲကျွန်တော်ကပြောရဆိုရင်ဆရာကြီးဒီလိုဒီနေ့ဒီရက်မှာအန်ကယ်ဒီလိုဖြစ်မယ်ဆိုတာကိုလွန်ခဲ့တဲ့နှစ်ပေါင်းဘလောက်သူတို့မင်္ဂလာဆောင်တဲ့အချိန်ကာလကိုသူကပြောတာသိထားမယ်ဆိုရင်တဲ့ကျမသင်ဟုတ်ဆရာရဲ့အရှိမ yes I do လို့ကျမမပြောခဲ့ပါဘူးဆိုသူကရီစရာပြောတယ်ဗျသူပြောချင်တာကဒီလိုအဲ့ရထဲမှာလဲနေမဲ့ဟလာယောဂတဲ့တယောက်ဖြစ်မယ်ဆိုတာသိရင်ကျမဟလာသစ္စာဂတိပေးပါ၏လို့ပြောတော့ကကျမသစ္စာဂတိပြုပါ၏လို့ကျမပြောခဲ့မှာမဟုတ်ဘူးဒါသူကတော့ဒီနေ့ထိသူခင်မွန်းတယ်ကိုသူမခွဲပါဘူးချစ်နေသေးပါပဲပြုစုရွေးရသေးပါကျွန်တော်ပြောချင်တာသူနောက်တာကိုကျွန်တော်ပြောတာတခါတွေ့ရတယ်ဗျတွေ့ရခင်မွန်းတယ်ကအမှုအရေးနဲ့ကြုံပြီးထောင်ကျသွားတယ်ဇနီးတယ်ကကွဲလိုက်တယ်ဗျနောက်တစ်ယောက်နဲ့တိုးတဲ့အိမ်ထူးတယ်ခင်မွန်းတယ်ကိုမဆောင်နိုင်တော့ဘူးဗျဒါတွေကခရိယာလက်ထပ်ထိမ်းများခြင်းမှာမရှိသင့်တဲ့အရာတွေဆိုတော့ဒီနေ့ဖော်ပြပေးခြင်းနဲ့အတူတကွယေရှုခရစ်တော်ကိုယုံကြည်လက်ခံတဲ့တမန်တော်18နှစ်အရာအတူတကွနေနေနံခံရပြီမဲ့အဲ့ဒီနေနေနံခံရတဲ့ကာလအတွင်းမှာအတူတကွအခက်ခဲတွေကိုကြော်ဖြတ်တယ်တမန်တော်18-3မှာအတူတကွအလုပ်လုပ်တယ်လင်မယားနှစ်ယောက်လုံးကတဲရှင်ချုပ်တဲ့လုပ်ငန်းနဲ့အသက်မွေးတယ်အဲ့ဒီလုပ်ငန်းကိုကျွန်တော်လေ့လာကြည့်တဲ့အခါမှာအဲ့ဒီလုပ်ငန်းဒီတမန်တော်ရှင်ပေါလုတို့လိုမွေးကလေးက Freeman လို့ခေါ်တဲ့ကျွန်မဟုတ်တဲ့လူလွတ်တွေလည်းလုပ်တယ်လို့အတိတ်ကာလကကျွန်ဖြစ်ခဲ့ပြီးတော့ကျွန်တက်တန်းစီလို့ပဲဖြစ်ဖြစ်လွတ်ငင်းချတာခွင့်ရလို့ပဲဖြစ်ဖြစ်ကျွန်ဘွားကလွတ်မြောက်တဲ့သူတွေကဒီတဲရှင်ချုပ်တဲ့လုပ်ငန်းနဲ့အသက်မွေးလေးမွေးထားရှိတယ်ဆိုတာကိုကျွန်တော်တို့သမိုင်းနောက်ခံအထောက်ထားတွေမှာကျွန်တော်တွေ့ရတာဖြစ်ပါတယ်။ကြောင့်အာကုလကကျွန်ဘွားကနေလွတ်မြောက်လာတဲ့သူတယောက်ပဲလားဒါမှမဟုတ်ရင်ရှင်ပေါလုလိုမွေးကလေးကယောမအစိုးရရဲ့သတ်မှတ်ချက်အရလူလွတ်ဖြစ်ပြီးသားလားလို့မပြောတတ်ဘူးကျွန်ဘွားကလွတ်မြောက်လာတဲ့သူတွေနဲ့မွေးဖွားကလေးကလူလွတ်ဖြစ်တဲ့လူတွေလုပ်တဲ့တဲရှင်ချုပ်တဲ့လုပ်ငန်းကိုသူကလုပ်နေတာဖြစ်ပါတယ်တရိษံတည်နဲ့တဲချုပ်တဲ့လုပ်ငန်းအဲ့လုပ်ငန်းကခင်မွန်းတယ်ကောဇနီးတယ်ကောနှစ်ယောက်လုံးအတူတကွလှုပ်ဆောင်တာဖြစ်တယ်ကျွန်တော်ပြောချင်တာအလုပ်လည်းအတူတူဗျာခင်မွန်းတယ်ကဇနီးတယ်ကမွေး9ယောက်ခင်မွန်းတယ်ကတဲရှင်ချုပ်မဟုတ်ဘူးနှစ်ယောက်လုံးတဲရှင်ချုပ်တာတကယ်မောင်တထမ်းမေတရွက်ဆိုတာတကယ်သိချတယ်သူတို့ကအလုပ်တူးတယ်ပြီးတော့နံပါတ်1ရဲ့ဂကြီးမှာအတူတကွသာသနာပြုတယ်သူတို့ကတမန်တော်ရှင်ပေါလုနဲ့တွေ့တဲ့အခါမှာပေါလုကလည်းတဲရှင်ချုပ်ပြီးတော့အမှုတော်ဆောင်တယ်သူတို့ကလည်းတဲရှင်ချုပ်တယ်ဆိုတော့အလုပ်တူတဲ့အခါမှာအလုပ်အတူတူတွဲလုပ်တယ်နောက်ပိုင်းမှာဘာဖြစ်သွားလဲတမန်တော်ရှင်ပေါလုကိုတဲရှင်သူတို့မချုပ်ခိုင်းတော့ဘဲနဲ့တမန်တော်ရှင်ပေါလုရဲ့စားဝတ်နေရေးကိစ္စအဝါကိုသူတို့ဇနီးမောင်နှံကတာဝန်ယူပြီးတော့တမန်တော်ရှင်ပေါလုကနောက်ပတ်တော့ဝေငှတဲ့အလုပ်ကိုပဲကောရိန္သုမြို့မှာအဓိကလုပ်တယ်သူကအဲ့နဲ့တမန်တော်ရှင်ပေါလုနဲ့နေထိုင်တဲ့ကာလကျမ်းစာရဲ့ဖော်ပြချက်ရဆိုရင်တမန်တော်ရှင်ပေါလုကကောရိန္သုမြို့မှာတစ်နှစ်နဲ့6လနေတာ18လလောက်နေတယ်အဲ့18လတာကာလပြီးသွားတဲ့အချိန်မှာတမန်တော်ရှင်ပေါလုကအင်ဖက်မြို့ကိုသွားဖို့ဖြစ်လာအဲ့အချိန်မှာဒီဇနီးမောင်နှံနှစ်ယောက်ကိုခေါ်သွားတယ်ဗျကျွန်တော်မြင်တယ်
တောင်ယုံတန်ယုံဝิญဉ်ရေးရာအရေးအချင်းတော့တမန်တော်ရှင်ဘောလူသူ့ကိုထမင်းချက်ဖို့အဝတ်လျှော်ဖို့လောက်နေတော့ဒီဇနီးမောင်နှံခေါ်သွားမှာမဟုတ်ဘူးဒီဇနီးမောင်နှံဟာသာသနာပြုဆရာတမန်တော်ကြီးရှင်ဘောလူအတွက်ရုပ်ဝတ္ထုပိုင်းဆိုင်ရာခုနပြောတဲ့ချက်ပြုတ်ကျွေးမွေးတာရှော်ဖွတ်တာမိဖို့အဲ့ဒီကိစ္စလောက်ပဲအားကိုးရတဲ့ဇနီးမောင်နှံပုတ်ပဲနဲ့သာသနာလုပ်ငန်းအတွက်ပါအားကိုးရတဲ့ဇနီးမောင်နှံဖြစ်တယ်1996 1998လောက်မှာရန်ကုန်မှာတောင်ကိုရီးယားနိုင်ငံကသင်းအုပ်ဆရာတပါးနဲ့သူ့တင်းထောက်လူကြီး2ယောက်လောက်ကလာပြီးတော့ကျွန်တော်တို့ကို EET လို့ခေါ်တဲ့ PET လို့လည်းခေါ်တဲ့ EET လို့လည်းခေါ်တဲ့ Evangeli သင်တန်းပေးပါတယ်အစတော့ကျမ်းစာသင်ပေးတယ်ဆိုတော့ကျွန်တော်တို့ကထင်တာက3ယောက်လုံးကိုပါစတာတွေလို့ထင်တာနောက်မှမဟုတ်ဘူးဗျတယောက်ပဲသင်းအုပ်ကကျန်တဲ့2ယောက်ကသူ့ရဲ့သင်းထောက်တွေတင်းထောက်ဒီလုပ်ငန်းရှင်ကြီးတွေဗျတထေးတွေဒါပေမဲ့လုပ်ငန်းရှင်တထေးများဖြစ်တော်ညာလေအဲ့2ယောက်ကကျွန်တော်တို့လူဓမ္မဝန်ဆောင်တွေကိုကျမ်းစာကောင်းကောင်းသင်တတ်တယ်ဗျကောင်းကောင်းသင်တတ်တယ်နောက်ကတော့ခိုင်နေတာကအချိန်ပြည့်သိမ်းဥစ္စာတွေကျမ်းစာသင်ပေးနေတာကတောင်ကိုရီးယားနိုင်ငံကအသင်းတော်တစ်ပါးကအသင်းလူကြီးတွေအဲ့ဒါမြင်တဲ့အခါမှာကျွန်တော်လဲစိတ်ကူးရင်တယ်ဗျစိတ်ကူးရင်တယ်အော်ငါလည်းတနေ့ကြရင်တရင်ကောင်းနှစ်ချင်းအသင်းတော်ရန်ကုန်နှစ်အနေနဲ့ဟလားနေအသင်းတော်တွေပဲဖြစ်ဖြစ်ပြပအသင်းတော်တွေပဲဖြစ်ဖြစ်ကျွန်တော်တို့ကိုဖိတ်ခေါ်ပြီးတော့မှစံစာသင်ခိုင်းရင်သွားသင်မယ်ကိုယ်ပဲမသွားဘဲနဲ့ကိုယ်အသင်းတော်ကအားကိုးရတဲ့ဟလားတချေဖန်လို့ဖိလိပ္ပုတို့လိုအသင်းလူကြီးတွေကိုလည်းခေါ်သွားပြီးတော့စံစာသင်ခိုင်းရင်ကောင်းပါပဲဆိုပြီးတော့မှကျွန်တော်စိတ်ထဲမှာခံစားဘူးတဲ့ဒီနေ့ထိတော့ဒါရုပ်လုံးတော့မပေါ်လာသေးဘူးကျွန်တော်ဆုတောင်းနေသေးပဲဒါမဲ့အနာဂတ်ကာလမှာဒါမျိုးဖြစ်တဲ့အထိဟလာလေးမီနီစတာလို့ခေါ်တဲ့ဓမ္မဆရာရဲ့အမှုကိုပြုတ်တက်တဲ့တင်းတောက်လူကြီးတွေကိုကျွန်တော်တို့မွေးထုတ်နိုင်ဖို့အမတမအရေးကြီးတယ်။သူတို့နှစ်ယောက်ကပေါလုနဲ့လိုက်သွားတယ်။ပေါလုကသူတို့အေဖက်မြို့မှာထားခဲ့ပြီးနောက်တနေရာဆက်ထွက်တယ်ပေါလုကဒီဇနီးမောင်နှံကအေဖက်မြို့မှာဘာလို့လဲဆိုသာသနာပြုတာဖြစ်ပါတယ်။အတူတူယေရှုခရစ်ကိုလက်ခံတယ်အတူတူအခက်ခဲတွေကြော်ဖြတ်တယ်အတူတူတဲရှင်ချုပ်တယ်အတူတူသာသနာပြုတယ်ဒီနေ့ကျွန်တော်တို့ရဲ့တလုံးတစ်ဝါဒီဖြစ်ချင်းတိကိလာအာဂုလာနာမည်ပဲတွဲနေတာမဟုတ်ဘူးနော်ယုံကြည်ခြင်းပဲဖြစ်ဖြစ်အဖို့ခပေးခြင်းပဲဖြစ်ဖြစ်အလုပ်လုပ်ခြင်းပဲဖြစ်ဖြစ်သာသနာပြုခြင်းပဲဖြစ်ဖြစ်နှစ်ခုလုံးမှာတို့ကတွဲနေတာဖြစ်ပါတယ်ကဲနံပါတ်2ကိုသွားရအောင်နံပါတ်2ကတော့ကျွန်တော်ဘလို့ခေါင်းစဉ်ပေးထားဆိုရင်ဧည့်သည်ဝေပြုရ၌ခြေပြွန်သောဇနီးမောင်နှံပြန်ပြောပြရစီဧည့်သည်ဝေပြုရ၌ခြေပြွန်တဲ့ဇနီးမောင်နှံဒီပြန်ဩဝါဒစာအခန်းကြီး73ဒီပြန်ဩဝါဒစာအခန်းကြီး73အပိုင်ငယ်1အပိုင်ငယ်2ညီကိုချစ်ချင်းမြတ်တာ၌တည်ကြလောဧည့်သည်ဝေပြုခြင်းအမှုကိုမမေ့မလျော့ကြနှင့်အချို့သောသူတို့သည်ဧည့်သည်ဝိကိုပြုလျင်ပြုသည်တွင်ကောင်းကင်တမန်တို့ကိုအမတ်တမဲ့ဧည့်ခံပြီးဧည့်သည်ဝိပြုခြင်းအမှုကိုမမေ့မလျော့ကြနှင့်အချို့သောသူတို့သည်ဧည့်သည်ဝိကိုပြုသည်တွင်ကောင်းကင်တမန်တို့ကိုအမတ်တမဲ့ဧည့်ခံကြသည်ကပ္ပဦး18မှာအာဗြဟံသည်ပင်လေသူ့အိမ်မှာရောက်လာတဲ့ယေရှုခရစ်တော်အပါဝင်ကောင်းကင်တမန်2ပါးဒါပေမဲ့ကောင်းကင်သားရဲ့ပုံစံနဲ့သူ့အိမ်ရောက်လာတာမဟုတ်ဘူးတမန်ခရီးသွားဧည့်သည်ပုံစံနဲ့သူ့အိမ်ရောက်လာတာဖြစ်တယ်အာဗြဟံသည်သူတို့ကိုဧည့်သည်ဝေပြုတယ်ဒါကြောင့်ကျမ်းစာကဟေဘရဲ73မှာပြောတာကအာဗြဟံအသက်တာမှာသွားပြီးပြည့်စုံနေတာဆိုတော့တိကိလာအကုလဇနီးမောင်နှံကကျွန်တော်လူတီအကြောင်းဝင်ထားတဲ့ခါမှာလည်းကျွန်တော်ပြောပြီးသွားပါပြီအရှိလေပိုင်းသားတွေကဧည့်သည်ဝေပြုတာကိုအယံကိုအလေးထားတယ်အလေးအနက်ထားတယ်ဧည့်သည်ဝေပြုခြင်းနဲ့ပတ်သက်ရင်တို့ very sensitive အထိမခံကြည့်ပဲကလို့ပြောလို့ရတယ်လောက်မှအထိမခံအဲ့ဒီ case အဲ့ကန်တာမှာအယံဧည့်သည်ကိုအယံ view site တယ်ဆိုတော့တို့ဧည့်သည်ဝေပြုတဲ့နေရာမှာတာဝန်ကြီးတဲ့အခါမှာဘယ်မှာတာဝန်ကြီးလဲနံပါတ်2ရဲ့ကကြီးမှာတမန်တော်ရှင်ပေါလုအပေါ်မှာဒါအရင်ဘက်ကလည်းကျွန်တော်ပြောခဲ့ပါတယ်ယောမဩဝါဒစာခန်းကြီး16အပိုင်ငယ်3-4မှာထိုသူတို့သည်ပြိကိလနဲ့အာဖူလငါအသက်အဖို့မိမိတို့လေပင်ကိုချထားတော်သူပြောချင်တာပါလေ
ပေါလုနဲ့အလုတ်ချင်းတူတဲ့အခါမှာသူတို့အိမ်ပေါ်မှာပေါလုကိုနေရာပေးပြီးတော့လက်ခံထားတယ်ပေါလုကအိမ်ထဲမှာနေပြီးတော့စာရေးတဲ့လူဆိုတော်သေးတယ်ဗျအခုကပေါလုကနေ့တိုင်းအိမ်ပြင်ထွက်ပြီးတရားဟောတာတရားဟောတဲ့အခါမှာအငင်းခုံတွေပါလာတယ်အတိုက်ခံတွေရှိတယ်အခြေမရွေးပြဿနာဖြစ်နိုင်တယ်ဗျဘာသာရေးနဲ့ပတ်သက်ရင်လူတွေကလုံးဝအထိမခံလေဘာသာရေးနဲ့ပတ်သက်ရင်နည်းနည်းလေးမှအတင်းဆောင်မခံဘာသာရေးအဓိကယုံဆိုတာအဓိကယုံတွေထဲမှာအရန်ကြောက်စရာကောင်းတာဖြစ်တယ်အဲကြောင့်တမန်တော်ရှင်ပေါလုကိုသူတို့အိမ်မှာလက်ခံထားခြင်းအပြင်အချိန်မရွေးဗျာဖိလိပ္ပိမြို့မှာတမန်တော်ရှင်ပေါလုတွေ့ကြုံတယ်လို့ပေါ့ဟာလာလူတွေပြောင်းလဲရင်မပြောင်းလဲသေးတဲ့သူ့ရဲ့ဆွေမျိုးတိုင်းဝိုင်းကပြဿနာရှာနိုင်တယ်ဗျာနတ်ဆိုးတွေနေထုံရင်လည်းနတ်ဆိုးနဲ့စီးပွားရှာတဲ့လူတွေကပြဿနာရှာနိုင်တယ်ဆိုတော့ဒီမှာဖော်ပြပေးချင်တာတမန်တော်ရှင်ပေါလုကိုသူတို့အိမ်မှာနေရာပေးထားတယ်ထို့သူတို့သည်ငါအသက်အဖို့မိမိတို့လေပင်ကိုချထားတော်သူပေါလုကိုသူတို့အိမ်မှာလက်ခံထားတဲ့သဘောကပေါလုအိမ်ထဲမှာဖြစ်တဲ့ကိစ္စပဲဖြစ်ဖြစ်အိမ်အပြင်မှာဖြစ်တဲ့ကိစ္စပဲဖြစ်ဖြစ်အားလုံးကိုတာဝန်ယူတယ်ဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်အဓိပ္ပာယ်ပဲဖြစ်တယ်ပြောချင်တာပေါလုပြဿနာဟာကျမတို့ဇနီးမောင်နှံရဲ့ပြဿနာကျွန်တော်တို့ဇနီးမောင်နှံရဲ့ပြဿနာတမန်တော်ရှင်ပေါလုကိုဒီအိမ်မှာလက်ခံထားတဲ့အတွက်ကြောင့်ပေါလုနဲ့ပတ်သက်ပြီးဖြစ်လာမဲ့ကောင်းခြင်းဆိုခြင်းအားလုံးကိုကျွန်တော်ကျမတို့တာဝန်ယူမှုတာဝန်ခံမှုရှိပါတယ်လို့ကြေညာတာနဲ့အတူတူပဲဖြစ်တယ်ကျွန်တော်ပြောချင်တာသူတို့ရဲ့အဲ့တဲ့ဝိခြေပြုံခြင်းကိုယောမဩဝါဒစာကိုရေးနေတဲ့အခါမှာတမန်တော်ရှင်ပေါလုကအတိမတ်ပြုတယ်ပြီးရင်နံပါတ်ခခွေးမှာထိုဇနီးမောင်နှံရဲ့ပိကိလအာကုလပုံသက်တေယူထိုက်တဲ့ဇနီးမောင်နှံရဲ့ဧည့်သည်ဝိပြုရာ၌ခြေပြုံမှုဟာအသင်းတော်များအပေါ်မှာလည်းရှိတယ်။သူတို့နှစ်ယောက်ကိုကြည့်တဲ့အခါမှာစောစောကျွန်တော်ဖတ်သွားတယ်လေတမန်တော်18 19 21အရာပေါလုကကောရိန္သုမြို့ကနေအဖက်မြို့ကိုသွားတဲ့အခါမှာသူတို့နှစ်ယောက်ကိုခေါ်သွားတယ်ကျွန်တော်ဖတ်ပြချင်တယ်တမန်တော်18အပိုင်ငယ်27မှာနော်ယခုရောက်လူနီးသောပွဲကိုယေရုရှလင်မြို့၌ငါအမှန်ခံရမည်ဖျားသခင်လူတော်ရှိလေနောက်တစ်ဖန်သင်တို့ရှိရသို့ငါပြန်အုံးမည်ဟု၍အခွင့်တောင်းပြီးမှပိကိလနှင့်အာကုလကိုအေဖက်မြို့၌ခြား၍သင်္ဘောနှင့်လွှင့်ပြန်လေ၏သူကယေရုရှလင်မြို့ဘက်ကိုခရီးစဉ်ပြုဖို့ဖြစ်လာတဲ့အခါမှာကောရိန္သုမြို့ကနေသူနဲ့အတူတူခေါ်လာတဲ့ပိကိလအာကုလကိုအေဖက်မြို့မှာသူစိတ်ချလက်ချထားခဲ့တယ်သာသနာပြုဖို့ထားခဲ့တယ်နောက်ပိုင်းမှာပိကိလအာကုလရဲ့အဖိုးအခပေးခြင်းအဖြစ်အေဖက်မြို့မှာတနည်းအားဖြင့်ပြောဆိုရင်ပိကိလအာကုလနေထိုင်ရာအိမ်မှာအိမ်အသင်းတော်လေးပေါက်ဖွာလာတာဖြစ်ပါတယ်အဲကြောင့်ကောရိန္သုမြို့ကိုတမန်တော်ရှင်ပေါလုစာရေးနေတဲ့အချိန်မှာအဲ့ဒါကိုရည်ရွယ်ပြီးသူရေးနေတာဖြစ်ပါတယ်ကျွန်တော်ပြန်ဖတ်ပြခြင်းနဲ့တမန်ကောရိန္သုဩဝါဒစာပထမဆုံးအခန်းကြီး16အပိုင်ငယ်19မှာအာရှိပိ၌အသင်းတော်များတို့သည်သင်တို့ကိုနှုတ်ဆက်ကြ၏အာကုလနှင့်ပိကိလတို့သည်သူတို့အိမ်၌ရှိသောအသင်းတော်နှင့်တကွသခင်ဘုရားကိုထောက်၍သင်တို့ကိုများစွာနှုတ်ဆက်ကြ၏အဲ့နှစ်ကော16မှာပိကိလအာကုလနှင့်ပိကိလတို့သည်သူတို့အိမ်၌ရှိသောအသင်းတော်နှင့်တကွလို့ပြောတဲ့အခါမှာရှင်ပေါလုရည်ညွှန်းနေတာအေဖက်မြို့မှာရှိတဲ့ပိကိလအာကုလအိမ်မှာအစပြုထားတဲ့အသင်းတော်ကိုရည်ညွှန်းတယ်လို့ဓမ္မပညာရှင်တွေကဖော်ညွှန်းပါတယ်ဒါကြောင့်သူတို့ကအေဖက်မြို့မှာသူတို့သာသနာပြုနေတဲ့ကာလမှာသူတို့နေထိုင်ရာအိမ်မှာအိမ်အသင်းတော်လေးကိုသူတို့အစပြုခဲ့တယ်နောက်ကျွန်တော်စောစောပြောတယ်လေ AD 54မှာသူတို့ကိုဟလာယောမမြို့ကနေမောင်းထုတ်ထားတဲ့ကဲတာပင်ကလောတိဆုံးပါပြီးတဲ့နောက်ပိုင်းမှာ AD 55မှာသူတို့ကယောမမြို့ကိုပြန်ရောက်တယ်ယောမမြို့ပြန်ရောက်တဲ့အခါမှာသူတို့ဘာပြန်လုပ်လဲသူတို့အိမ်မှာသူတို့အသင်းတော်အနေနဲ့ပြန်ပြီးဝတ်ပြုပါတယ်အဲကြောင့်ယောမဩရစာခန်းကြီး16အပိုင်ငယ်4ကိုရေးတဲ့အခါမှာအမှလည်းတမန်တော်ရှင်ဘောလူကအိမ်အကြောင်းကိုပြန်ပြီးဖော်ပြထားတာကျွန်တော်ဖတ်ပြချင်ပါတယ်တမန်တော်ဝိတ္ထုယောမဩရစာခန်းကြီး16ကျွန်တော်ဘလောက်ကိုဖတ်စီခြင်းလဲဆိုရင်အပိုင်ငယ်3
4လောက်မှာနော်9လောက်မှာတော့ပါတယ်ငါနဲ့အတူယေရှုခရစ်အမှုတော်ကိုဆောင်ရွက်တော်သူပိကိလနဲ့အာကုလကိုနှုတ်ဆက်ကြလော့ဒါအပိုင်ငယ်3မှာဖြစ်ပါတယ်ကျွန်တော်ကြော်လိုက်မယ်4ကိုကြော်လိုက်မယ်9ကိုဖတ်ပြမယ်သူတို့အိမ်၌ရှိသောအသင်းတော်ကိုလည်းနှုတ်ဆက်ကြလော့အဲ့သူတို့အိမ်၌ရှိသောအသင်းတော်လို့ယောမ16မှာဖော်ပြတာကတော့ယောမမြို့မှာရှိတဲ့ပိကိလအာကုလအိမ်မှာရှိနေတဲ့အိမ်အသင်းတော်ကိုယဉ်ညွန်းတာဖြစ်ပါတယ်ဆိုလိုချင်တာကအင်ဖက်မြို့မှာလည်းသူတို့အိမ်မှာအသင်းတော်ဝိပုကိုးကွယ်ခြင်းကိုလက်ခံခဲ့ဘူးသလိုယောမမြို့ကိုပြန်ရောက်တဲ့အခါမှာလည်းသူတို့အိမ်မှာအသင်းတော်အနေနဲ့ဝိပုကိုးကွယ်တယ်ဆိုတော့ကျွန်တော်တွေ့ရတာဖြစ်ပါတယ်ဆိုတော့သူတို့ဇနီးမောင်နှံသူတို့အိမ်မှာအားလုံးသိပါတယ်မိသားစုအိမ်ရှင်တွေနဲ့လက်ခံမှုတဲ့သူတွေဆိုပိုသိလိမ့်မယ်တနေ့မနေ့ဝိပုကိုးကွယ်ခြင်းပဲဖြစ်ဖြစ်ဒီလိုဂျားရက်တွေပေါ့ဗျာတနေ့လာကနေတောက်ကြဂျားရက်မှာအိမ်မှာမိသားစုလုတ်တယ်ဆိုတာအနည်းနဲ့အများဆိုသလိုအိမ်တော်မိသားစုဘက်ကပေးရတဲ့အဖိုးခါတွေရှိပါတယ်အားကြောင့်တချို့ကကြားလိုက်ရင်မိသားစုမလုံနိုင်တော့တာတွေရှိတယ်မလုံချင်တော့တာတွေရှိတယ်ကိုယ့်အိမ်မှာမိသားစုလက်ခံတယ်ဆိုတာကြည့်တော့တာဘာမှမဟုတ်တာဗျာပေးရတဲ့အဖိုးခါတွေရှိပါတယ်ဒါတော်ယုံတန်ယုံစိတ်အားထက်သန်မှုနဲ့တော့ကျွန်တော်ထင်တယ်ရေရှည်မိသားစုတွေလုပ်ဖို့ဆိုတာမလွယ်ကူတဲ့ကိစ္စဖြစ်ပါတယ်မလွယ်ကူတဲ့ကိစ္စပါဒါပေမဲ့သူတို့ကခုနပြောသလိုမငြင်းမညူဘာဆိုရင်တချို့နေရာမှာကျွန်တော်ကြားလို့အိမ်မှာအသင်းတော်လုပ်တယ်โอเคလေဖဏတ်တွေပျောက်တယ်ဗျာနောက်ရေအိမ်မှာအသုံးပြုတဲ့ရေအိမ်ပိတ်ဆို့တယ်ဗျာတချို့ဆိုအင်းသားကိုပိတ်ဆို့စီတဲ့ပစ္စည်းတွေထည့်သွားတယ်ဒါတွေအင်ရှင်ကအကုန်ပြန်လုပ်ရတာတချို့ဧည့်သည်ကလေးတွေအိမ်နေရာမှာမာကာတွေနဲ့အယုတ်တွေဆွဲသွားတယ်ဒါအင်ရှင်ပဲခံရတာကျွန်တော်ဖော်ပြပေးချင်တာကတကယ်မလွယ်တဲ့ကိစ္စဖြစ်ပါတယ်တကယ်မလွယ်တဲ့ကိစ္စဖြစ်ပါတယ်ဆိုတော့တကယ်မလွယ်ဘူးတဲ့ကိစ္စဖြစ်တယ်အင်ရှင်ကဒါအဖို့ခပေးရတာဒါကြောင့်တိကိလအာကုလဇနီးမောင်နဲ့ကျွန်တော်စဉ်းစားကြည့်တယ်ဒီအဖို့ခတွေတို့ကြော်ဖြတ်နိုင်တယ်နော်ကြော်ဖြတ်နိုင်တယ်ရေရှားတဲ့ကာလမှာမိသားစုပဲရှိရင်သုံးဆွဲတဲ့ရေပမာဏနဲ့အိမ်မှာဝိပုကိုးကွယ်တယ်ဆိုရင်လာတဲ့ဟလာဝိပုကိုးကွယ်လာတဲ့သူတွေကိုရေချွေတာသုံးမှာတော့ပြောလို့လည်းမကောင်းပြန်ဘူးတော့ပြောရင်ဟာသူတို့အိမ်မှာမိသားစုလာတက်တာမကြိုက်လို့များလားစိတ်ခုသွားနိုင်တယ်ကဲစိတ်အခုမခံချင်လို့လွတ်ထားရင်လည်းအိမ်မှာဝိပုကိုးကွယ်လူတွေပြန်သွားရင်အိမ်မှာရေတစ်စက်မှမရှိအိမ်သားတွေကရေတန်းနဲ့မျက်နှာသိရမယ်အနေထားရေတန်းနဲ့သွားတိုက်ရမယ်အနေထားဒါဖြစ်သွားနိုင်တယ်ကျွန်တော်ပြောချင်တာအဖို့ခါရှိတယ်ဒါပေမဲ့သူတို့ကကျွန်တော်စဉ်းစားတယ်သူတို့အိမ်မှာဝိပုကိုးကွယ်ဘူးတဲ့သူတွေအားလုံးရဲ့နှုတ်ဖြားမှာသူတို့ဇနီးမောင်နှံနဲ့ပတ်သက်ရင်အပြစ်တင်ကဲ့ရဲ့တဲ့စကားချက်ဂုံယူချီးကျူးစရာစကားတွေပဲရှိနေတယ်ဆိုတာတွေ့ရတယ်ပေါလုလည်းသူတို့ကိုချီးကျူးတယ်နောက်ရှင်ပေါလုကိုယ်တိုင်ဩဝါဒစာကောရိန္သုရေးတဲ့ခါမှာပဲဖြစ်ဖြစ်ဟလာယောမဩဝါဒစာရေးတဲ့ခါမှာဖြစ်သူတို့နှစ်ယောက်နဲ့ပတ်သက်ပြီးတော့မှအမွန်းတင်ဖော်ပြတာတွေကျွန်တော်တွေ့ရတယ်ဆိုလိုချင်တာပါလေဒီဇနီးမောင်နှံဟာဧည့်သည်ဝိပြုရမှာတာဝန်ကြည်ညိုတဲ့ဇနီးမောင်နှံဖြစ်ပါတယ်ဒါကြောင့်ချက်တော်မိတ်ဆွေကိုယ်အိမ်မှာကိုယ်အိမ်ရှင်အနေနဲ့နေတဲ့အခါမှာဧည့်သည်တယောက်ရဲ့ခံစားချက်ကိုမိတ်ဆွေကတော့သိမှာမဟုတ်ကျွန်တော်တို့ဓမ္မဝန်ဆောင်တယောက်အနေနဲ့ပြည်ရင်းမှာလည်းကျွန်တော်နေရာတော်တော်များများပြည်ပမှာလည်းနေရာတော်တော်များများကျွန်တော်ရောက်ဘူးတယ်အမျိုးမျိုးသောအိမ်တွေမှာကျွန်တော်တဲခိုဘူးတယ်အားကြောင့်သူများအိမ်မှာကျွန်တော်အမှုတော်ဆောင်တယောက်အနေနဲ့မကြာခဏအိမ်ပေါင်းစုံဇယိုက်ပေါင်းစုံကြားထဲမှာတဲခိုဘူးတဲ့အတွက်ကြောင့်ဧည့်သည်တယောက်ရဲ့ခံစားချက်ကိုကျွန်တော်ကောင်းကောင်းသိတယ်တချို့လူကရှိလိမ့်မယ်လေကိုယ်အိမ်မှာဧည့်သည်ရှိတယ်ဧည့်သည်ကိုမမုန်းဘူးဧည့်သည်ကိုချစ်တယ်ဧည့်သည်ကိုကြည်ဖြူတယ်ဒါပေမဲ့ကိုမိသားစုနဲ့ပြဿနာတက်တဲ့ခါမှာတကားကိုဒိန်းနဲ့ပိတ်လိုက်တယ်ကိုကတော့ကိုမိသားစုဝင်ချင်းချင်းကိုစန္ဒပြတာဒါပေမဲ့ဧည့်သည်ကစိတ်ထဲမှာစဉ်းစားကြည့်လေထားပဲပြန်ရတော့မလားကဲကိုကတော့ပကံစေးတာပဲခါတိုင်းလည်းကိုကဒီလိုပဲပကံကိုကြမ်းကြမ်းတန်းတန်းဂုံဂွန်းနဲ့စေးနေကြဧည့်သည်ကအခန်းမှာရှိတယ်ဗျာကိုကဂုံဂွန်းနဲ့ပကံစေးတာကိုရဲ့ပင်ကိုစတိုင်ကိုအိမ်သားတွေကကိုရဲ့စတိုင်ဒါပေမဲ့ဧည့်သည်ကပင်ကိုစတိုင်မှမသိဘူးလေဧည့်သည်စိတ်ထဲမှာငါမကြိုက်လို့များ
ngà té là rất cha là đấy tuổi cháu anh xem mà cả bậc anh đi của business thế mà tan thoátအောင်ဆေးပြီးတော့ငါတို့စံထားပြကိုကကိုပင်ကိုမှာအဲ့လိုလုတ်တက်ရင်လေအဲ့ဒါရှိရင်တော့ချုပ်တီးဖို့လိုတယ်ဗျနောက်လမ်းလျှောက်တာကျန်းတာတွေကိုမိသားစုပဲရှိတဲ့အခါမှာခြေတံပြင်းတာပြဿနာမရှိဘူးဗျအိမ်မှာဧည့်သည်ရောက်နေတဲ့အခါမှာခြေတံပြင်းတာဒါလည်းမလွယ်ဘူးနော်မလွယ်ဘူးနောက်သမင်းစားနေတဲ့အချိန်မှာဟင်းကုန်သွားပြီလားသမင်းကုန်သွားပြီလားသမင်းနည်းနည်းလေးပဲကြံတော့အဲ့ဒါလေးတော့မပြောအောင်ဧည့်သည်ရှိမှာအင်ရှင်မလက်ရကောင်းလို့ကလင်းတွေ့ပြီးစားနေတဲ့ဧည့်သည်ဘယ်လိုဆက်စားမှာလဲဒါကြောင့်တတိချရမယ်ဟာလေဒါကြောင့်ဧည့်သည်ဝိပုချင်တဲ့မှာဒါအများကြီးပါပါတယ်အများကြီးပါတယ်ဒါခါကြီးကျွန်တော်တို့ဘာဖော်မလဲဟိုမြေပြန့်သားတွေကတော့ဒါကျွန်တော်ထက်သားတယ်ဗျကျွန်တော်ဒီဘယ်လိုခေါ်မလဲတိုင်းရင်းသားလို့ပဲသုံးလိုက်မယ်နော်တိုင်းရင်းသားတော်တော်များများကအဲ့အပိုင်းမှာကိုဘယ်လိုခေါ်မလဲအဲ့ဒီဝိပုတဲ့အခါမှာပါနတ်မှုအားနေတယ်ဗျတခါကျရင်သိမပါနတ်ဘူးအပါနတ်တဲ့အခါမှာအဲ့ဒီကကိုလူမျိုးဆိုရင်တော့ပြဿနာမရှိဘူးဧည့်သည်ကမြေပြန့်သားတယောက်လောက်ဖြစ်နေမယ်ဆိုရင်တော့နည်းနည်းတော့ခက်တယ်ဗျနည်းနည်းတော့ခက်တယ်ကိုယ့်ရဲ့ဧည့်သည်ဝိပုချင်းပေါ်မှာသူတို့ပေးတဲ့မှတ်ချက်ကကောင်းချင်မှကောင်းမယ်အဲ့တော့အရန်ရေးကြည့်တယ်တော့အရန်ရေးကြည့်တယ်ဒါကြောင့်ကျွန်တော်ဒီနေ့ဖော်ပြချင်တယ်ဒီဇနီးမောင်နှံဧည့်သည်ဝိပုရမှာတာဝန်ခြေပြွန်တဲ့ဇနီးမောင်နှံဖြစ်တယ်နံပါတ်3နဲ့အရေးကြီးတယ်ဗျဒီဇနီးမောင်နှံဟာနှုတ်ကပတ်တော်နဲ့ကြွေဝတဲ့ဇနီးမောင်နှံဖြစ်ပါတယ်ဘုရားရှင်နာမတာရေးပုံကြည့်ပါစေနှုတ်ကပတ်တော်နဲ့ကြွေဝတယ်ဆက်ဆော့ကျွန်တော်ပြောပြီးပြီသူတို့ဒီတမန်တော်ဝတ္ထုခန်းကြီး18အပိုင်းငယ်1နဲ့2မတိုင်ခင်မှာကလေးကသူတို့နှစ်ယောက်ဟာပြောင်းလဲပြီးသားဖြစ်ပါတယ်ဒါပေမဲ့ကျွန်တော်မြင်ပါတယ်ယောမမြို့ကနေကောရိန္သုမြို့ကိုရောက်လာတဲ့အခါမှာသူတို့သိတဲ့တမန်တရားကဒီကဲတင်ချင်းတို့ရောက်စေတဲ့ယုံကြည်ခြင်းအဆင့်လောက်ပဲဖြစ်နိုင်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ဒါပေမဲ့တကယ်တမန်တရားဖခင်ကြီးပဲပြောမလားတမန်တရားဘိုးအေပဲပြောမလားတကယ်တမန်တရားနဲ့ပတ်သက်ရင်ကျမ်းစာထဲမှာဆိုဩဝါဒစာပေါင်း73ဆောင်လောက်ကိုပိုင်နိုင်စွာရေးသားခဲ့တဲ့အတိတ်ကာလကဖာရိရှဲဖြစ်ခဲ့တဲ့ဖာရိရှဲတော်မှာတကယ်ဖာရိရှဲဂိုင်းချုပ်ကြီးဂါမလျရဲ့ခြေရင်းမှာနှစ်ပေါင်းများစွာဓမ္မပညာစီးပူးခဲ့တဲ့တမန်တော်ကြီးရှင်ပေါလုရဲ့ဟလာတွင်တင်မှုတွေကိုခံယူရတဲ့ဇနီးမောင်နှံစဉ်းစားကြည့်ဘာလို့နှုတ်ကတော့ခံတာပွားတယ်လေတကယ်ဟိုအဖွဲ့အစည်းမှာအသင်းတော်မှာဂိုင်းချုပ်လို့အဆင့်ရှိတဲ့လူတယောက်ကတပည့်တွေကိုဓမ္မပညာပေးတာနဲ့သူ့လက်အောက်ကလူတွေပေါ့သူပြန်မွေးထုတ်ထားတဲ့တပည့်ကဓမ္မပညာပေးတာနဲ့ကွာဒီမြစ်ကြီးနားမှာ2009-2008လောက်တော့လာသင်တန်းတစ်ခုလုပ်တယ်သင်တန်းတစ်ခုလုပ်တော့အမအတင်းတော်ကစီနီယာကြတဲ့ဆရာလေးလည်းတရားဟောတယ်အမဂျူနီယာကြတဲ့ဆရာလေးတယောက်လည်းအဲ့တရားဟောတဲ့အစီအစဉ်မှာပါတယ်သူတရားဟောတယ်သူဟောတာကောင်းပါတယ်ဒါသူတရားဟောပြီးတဲ့အခါမှာသူ့နှုတ်ကနေဝန်ခံတဲ့စကားပေါ့ကျွန်တော်နားနဲ့ကျွန်တော်ကြားခဲ့တယ်သူပြောဆိုရင်သူ့ရှိကဟောသွားတဲ့စီနီယာတွေလို့ဝိတ်မျိုးသူမရနိုင်ဘူးတဲ့အဲ့မှာကျွန်တော်ဝิญဉ်ပိုင်းဆိုင်ရာမှာလည်းသင်ခန်းစာယူဖို့ပေါ့အဲ့ဒါကအဲ့ဒီဝိတ်ကဖြတ်လန်းမရှိဘူးဗျအဲ့ဒါဖြတ်လန်းမရှိဘူးအမှုတော်ထဲမှာကာလအပိုင်းခြားတစ်ခုဖြတ်တန်းပြီးမှပဲအဲ့ဒါရတယ်ကျန်းစာဘလောက်ပဲသိဗျာကျန်းစာ knowledge တွေဘလောက်ပဲကျွဲနိုင်ငံเจ้าမှာကျန်းအကြောင်းတွေတက်ပြီးဘလောက်ပဲပြန်လာခင်ဗျာခေါင်းထဲမှာရှိတာစာတွေ့ပဲဗျစာတွေ့လောက်နေတော့စာတွေ့လက်တွေ့ပေါင်းထားတဲ့လူတွေနှစ်ပေါင်းများစွာဖျားနဲ့နဗန်းလုံးပြီးတိဆောက်ထားတဲ့ဝိညာဉ်ရေးရာအသက်တာအလေးချိန်ဘယ်တော့မှမရနိုင်ကျွန်တော်ပြောချင်တာတမန်တော်ရှင်ပေါလုကဝိညာဉ်ပိုင်းဆိုင်ရာမှာတကယ်ကိုကျွန်တော်မြင်တယ်ဓမ္မပညာနဲ့ပတ်သက်ရင်ဝိညာဉ်ရနဲ့ပတ်သက်ရင်ရှင်ပေါလုကစာတွေ့ကောလက်တွေ့ကောပေါင်းစပ်ထားတဲ့တကယ်ကိုအနှစ်သာရရှိတဲ့ဓမ္မဝင်ဆောင်တစ်ယောက်ဖြစ်တယ်
အဲ့ဓမ္မဝန်ဆောင်နဲ့အတူတူနေပြီးတော့ဓမ္မဝန်ဆောင်ထံကနေသူတို့ဘာလို့ဆိုနှုတ်ကပတ်တော်တွေသူတို့ခံယူခွင့်ရတာဖြစ်ပါတယ်ကျွန်တော်ဒီမှာကျွန်တော်ဖတ်ပြမယ်နော်တမန်တော်18မှာကျမ်းစာပါပြောတယ်4နဲ့5လောက်ပါနော်ပေါလုသည်လည်းတဲ့ဥပုံနှင့်မပြတ်တရားစရာ၌ဆွေးနွေးဟောပြော၍ယူဒလူနှင့်ဟေလသလူတို့ကိုဖျားယောင်းသွေးဆောင်လေ၏တိလနှင့်တိမောသေတို့သည်မာကေဒေါနိပြည်မှရောက်လာသောအခါပေါလုသည်သူတို့နှင့်တကွတရားဟောခြင်းအမှုကိုသာဆောင်ရွက်၍ယေရှုခရစ်အကြောင်းကိုယူဒလူတို့အားကြိုးစား၍သက်သေခံလေ၏ဥပုံနှင့်မပြတ်တရားဟောတယ်လို့ပြောတဲ့အတွက်ကြောင့်အဲ့ဒီဥပုံနှင့်မပြတ်တရားဟောတဲ့အစီအစဉ်ထဲမှာပြိကိလအာကုလဇနီးမောင်နှံပါလိမ့်မယ်ဒါကတော့ပိဋကအများနဲ့သူတို့အိမ်မှာတမန်တော်ရှင်ပေါလုနဲ့အတူတူနေတဲ့အချိန်မှာတမန်တော်ရှင်ပေါလုကသူတို့ကိုကျမ်းစာသင်ပေးပါလိမ့်မယ်အဲ့တော့ဘာဖြစ်ဖြစ်ဒီဇနီးမောင်နှံကတမန်တော်ရှင်ပေါလုထံကနေနှုတ်ကပတ်တော်တွေခံယူထားတယ်AD 50မှာပေါလုနဲ့တွေ့တာဟုတ်ပြီးတော့နံပါတ်3ရဲ့ခခွေးမှာနံပါတ်3ရဲ့ကကြီးမှာတော့သူတို့ဟာပေါလုထံကနှုတ်ကပတ်တော်ခံယူတယ်နံပါတ်3ရဲ့ခခွေးမှာသူတို့ဒီအာပေါလုဟောပြောချက်ကိုသူတို့ကပိုင်းခြားနိုင်တာဖြစ်တယ်ဆိုတော့ကျွန်တော်ပြောပြီးပြီသူတို့ကိုပေါလုကကောရိန္သုမြို့မှာတစ်နှစ်နဲ့6လ18လနေပြီးနောက်ပိုင်းမှာဒီဇနီးမောင်နှံ2ယောက်ကိုပါခေါ်ပြီးတော့ပေါလုကအေဖက်မြို့ကိုသွားတယ်အေဖက်မြို့ကနေပေါလုကနောက်ထပ်ခရီးထပ်ထွက်တယ်သူတို့ကိုအေဖက်မြို့မှာထားခဲ့တယ်အေဖက်မြို့မှာသူတို့သာသနာပြုနေတဲ့အချိန်ကာလအတော်အတွင်းမှာအေဖက်မြို့ကိုဘယ်သူရောက်လာလဲဆိုရင်တမန်တော်18-24မှာအာပေါလုအမည်ရှိသောအာလင်ဇနုမြို့သားယူဒလူတစ်ယောက်သည်အေဖက်မြို့သို့ရောက်လာ၏ထိုသူသည်နှုတ်သက်တိနှင့်ပြည့်စုံ၍ကျမ်းစာ၌အာကြည်တော်သူဖြစ်၏အားလုံးသိပါတယ် eloquency preacher လို့ခေါ်တဲ့နှုတ်သက်တိစကားကြွယ်တဲ့တရားဟောတဲ့နေရာမှာအမတန်မှတော်တဲ့အာဝဇန်ရှင်တဲ့တရားဟောဆရာအပေါလုရောက်လာတယ်ကျမ်းစာပြောတယ်အပေါလုကနှုတ်သက်တိရှိတယ်ပြီးရင်ကျမ်းစာမှာအားကြည့်တယ်ကျမ်းစာတွေတက်ကျမ်းစာတွေသိတယ်ဗျဘယ်ကျမ်းချက်ဘယ်နာမှာရှိလဲပြဿနာပါလေသခင်ဘုရား၏ဘာသာ၌လေ့ကျင့်၍စိတ်အားကြီးသဖြင့်သခင်ဘုရားအကြောင်းများကိုစစ်ဟောပြောပြီးဆုံးမအောတရားလာဟောနေတာအဲ့မှာဘာတွေ့ရလဲတိုးတော်လေယောဟန်၏ဗာတိဇံကိုသာသိ၏အပေါလုတရားဟောတာရန်ကောင်းပါတယ်အပေါလုဟောသမျှအရာတွေကလက်ဝါးကတိုင်းမှာခရစ်တော်အမှုပြီးပြီလို့မပြောခင်တုန်းကကိစ္စတွေဗာတိဇံဆရာယောဟန်ပြောတဲ့ဟလားနှုတ်ကပတ်တော်ပြည့်စုံတဲ့အကြောင်းလောက်ပဲသူပြောနိုင်တယ်ဗာတိဇံဆရာယောဟန်ကဟလားကောင်းကင်နိုင်ငံတည်လူတည်ပြီးနောင်တရကြပါဟလားခရစ်တော်ကြွလာတော့မယ်အသက်တာပြင်ဆင်ပါဒီအပိုင်းလောက်ပဲသူကသိတာသူမသိတာကကျင်းဝတ်တဲ့တန်ရှင်တော်ဝိညာဉ်ရဲ့အမှုတော်ဆောင်ခြင်းတွေပင်ဒီကုတ်နေမှာအသင်းတော်မွေးဖွားပြီးတော့မှအသင်းတော်ထဲမှာတပါးမျိုးသားနဲ့ယူဒလူမျိုးအတူတူပါဝင်ဒါတွေအပေါလုမသိပါအပေါလုသိတာကလဝါကတိုင်းမတိုင်ခင်ဖျားပြုတ်ထားတဲ့အမှုတွေပဲသူသိတယ်လဝါကတိုင်းနဲ့လဝါကတိုင်းဒီဘက်အချမ်းအသင်းတော်ခစ်ထဲမှာဖျားသခင်ပြုတ်တဲ့အမှုတွေ AD 33ကနေ AD 50အတွင်းဗျာစဉ်းစားကြည့်နည်းတဲ့ကာလမဟုတ်ဘူးနော်အဲ့အတွင်းမှာရှိတဲ့အသင်းတော်အားဖြင့်ဘုရားသခင်ဟလာယူဒပြည်ရှမာရိပြည်မြေကြီးစွန်းတိုင်အောင်ပြုတ်နေတဲ့အရာတွေကိုအပေါလုဘာမှမသိပါဒါပေမဲ့မတူသိတယ်တိကိလအာကုလဇနီးမောင်နှံကနှုတ်ပတ်တော်ကြားနိုင်ရင်းနဲ့သိတယ်ဘာကြောင့်သိတာလဲတမန်တော်ရှင်ပေါလုရဲ့ကျေးဇူးတရားနဲ့ပတ်သက်တာတွေတမန်တရားနဲ့ပတ်သက်တာတွေအသင်းတော်နဲ့ပတ်သက်တာတွေဘုရားသခင်ရဲ့ခေတ်အဆက်ဆက်ဟလာအလုံးလုံးလာတဲ့ကွဲပြားခြားနားတဲ့ပုံစံတွေကိုပေါလုရဲ့ရှင်းလင်းပြသခြင်းရတယ်သူတို့နှစ်ယောက်သိနေတဲ့အတွက်ကြောင့်အာပေါလုခေါ်တဲ့တရားဟောချက်ကိုကြားတဲ့အခါမှာသူတို့ဘာဖြစ်လဲပိုင်းခြားနိုင်တယ်ဒါကြောင့်ကျွန်တော်ဒီနေ့ online ကနေနှုတ်ကပတ်တော်ခံယူနေတဲ့ညီကောင်မောင်နှမတွေကိုလည်းကျွန်တော်ဖော်ပြပေးခြင်းပါတယ်မိတ်ဆွေကောနှုတ်ကပတ်တော်ဘယ်လောက်ခံယူပြီလဲကျွန်တော်တို့ကိုဗစ်ကာလမှာတရင်ကောင်းနှစ်ချင်းတဲ့တော့ရန်ကုန်နှစ်အနေနဲ့တနင်္လာနေ့မှာကျမ်းစာသင်တန်းရှိတယ်အင်္ဂါနေ့မှာကျမ်းစာသင်တန်းရှိတယ်။ကြာသပတေးနေ့မှာကျမ်းစာသင်တန်းရှိတယ်။တနင်္ဂနွေနေ့မှာအခုလိုနှုတ်ပတ်တော်ဝင်ငှားတဲ့အစီအစဉ်ရှိပါတယ်။ခံယူပါလို့ကျွန်တော်တိုက်တွန်းချင်ပါတယ်။အခုဆိုရင်ဒါကျွန်တော်တစ်ယောက်တည်းအနေနဲ့ကျွန်တော်ပြောတာနော်။ကျွန်တော်တစ်ယောက်တည်းအနေနဲ့ရန်ကုန်နှစ် page ကနေကျွန်တော်ကျမ်းစာသင်တရားဟောလာတာဒီနေ့ဟာ88ကြိမ်လောက်ဖြစ်ပါတယ်
ဘယ်ကနေကျွန်တော်တိုင်းတာလဲမတ်လ29ကနေကျွန်တော်တိုင်းတာဖြစ်ပါတယ်အဲ့ဒီကလေးကနေကျွန်တော်ဟောလာတာဧပြီလဆိုတစ်လလုံးပြတရက်မချမ်းပြီးလို့ရှိရင်ကျွန်တော်တို့တပတ်မှာ4ရက်ကျွန်တော်နဲ့တွဲပတ်သိန်းအုပ်ဆရာနဲ့ကျွန်တော်တွဲပြီးဟောတယ်ဆရာစစ်ထိတ်ဆိုလည်းအခုမရှိဘူးဆိုရင်14ပုံ15ပုံလောက်ရှိနေပြီမိတ်ဆွေကျမ်းစာကြောင်း3လတင်တဲ့နေ့ကျမ်းစာကြောင်းတွေမတက်နိုင်ရင်တော့အပတ်စဉ်အသင်းတော်ကဝေငှားတဲ့နှုတ်ကပတ်တော်တွေကိုအချိန်ပေးပြီးခံယူမယ်ကဲကျွန်တော်တို့ live လွှင့်နေတဲ့အချိန်မှာမခံယူနိုင်ရင်တော့မှလွှင့်ပြီးသားအရာကိုပြန်ကြည့်ပြီးခံယူမယ်ဆိုရင်ဒီ9လတာကာလအတွင်းမှာမိတ်ဆွေရဲ့ဝิญဉ်ပိုင်းဆိုင်ရာတော့ကိုခိုင်ခန့်နေပြီလို့ကျွန်တော်ဖော်ပြပေးချင်ပါတယ်ဒီ9လတာကာလနှုတ်ကပတ်တော်ခံယူတဲ့သူနဲ့နှုတ်ကပတ်တော်မခံယူတဲ့သူကွာမှာပဲတချို့လည်းပြောမှာပေါ့နှုတ်ကပတ်တော်ဆိုတာနေရာတကာခံကောင်းပါတယ်ဒါပေမဲ့ကိုဒီသန္တရအသင်းတော်ကဝေငှားတဲ့တရားဟောချက်တွေကိုဘောင်ကျော်ပြီးတော့ဟလာဆိုလို့ရှိရင်တိုးထိန်တွေရဲ့ဝေငှားတဲ့အကြောင်းအရာကိုအရင်ဆုံးနားထောင်ပြီးမှကျန်တဲ့ဟာတွေနားထောင်တဲ့တယ်။ဘာလို့ရင်တိုးတွေအကြောင်းကိုတိုးထိန်ကတခြားလူတွေပိုသိတယ်။တခြားလူကသူပိတ်တဲ့သူဟောနေတာသူပိတ်တဲ့သူဟောနေတာမိတ်ဆွေကကြားပြန်နားထောင်တာအခုကျွန်တော်ဝင်ခါတာတခြားလူနားထောင်တာရပါတယ်ဒါပေမဲ့ကျွန်တော်ကြည့်နေတဲ့ဒီသနာအသင်းတော်ကလူတွေနားထောင်တာနဲ့အပြင်လူနားထောင်တာနဲ့ကတော့အနှစ်သာရချင်းကတော့ရလချင်းကတော့ကွာပါလိမ့်မယ်ဆိုတော့ကျွန်တော်ဒီနေ့ပေါ်ပြပေးချင်တာပါလေနှုတ်ကပတ်တော်ခံယူထားတဲ့အတွက်ကြောင့်တရားဟောတာတွေကြားတဲ့အခါမှာအထဲမှာရှိပြီးသားတမန်တရားနဲ့အပြင်ကအသစ်ဝင်လာတဲ့အရာသူတို့ကပိုင်းခြားတယ်ဗျဒီနေ့ယုံကြည်သူတွေလည်းနှုတ်ကပတ်တော်ကိုကျွန်တော်ပိုင်းခြားနိုင်တဲ့သူတွေဖြစ်ကြရအောင်တမန်တရားနဲ့မညှို့တဲ့သွန်သင်မှုတွေကိုမှားတယ်ဆိုတာကိုသိအောင်ဆရာကဒီတရားဟောချက်မှားတယ်လို့ကိုယ့်ကိုတဲ့ပြောမှဒါတဲ့ပြောတာချို့ကလက်မခံချင်သေးဘူးဟုတ်လို့လားဆရာတခါကျရင်တရားဟောချက်အမှားတွေကိုထောက်ပြရင်အသင်းသားကဘယ်လိုထင်တတ်လဲငါတို့သိအောင်ဆရာကအဲ့တရားဟောဆရာပေါ်မှာမနာလိုလို့အဲ့တရားဟောဆရာအောင်မြင်နေတာကိုဟလာဥတိုလို့ပြောတယ်လို့ထင်ကောင်းထင်နိုင်တယ်အခါကျွန်တော်တို့တရားဟောဆရာတွေကလည်းဟလာတမန်တရားနဲ့မငြင်းတဲ့သွန်သင်ချက်တွေကိုအမှားပြင်ပေးဖို့ကတော်တော်လေးခက်တယ်ဗျယုံကြည်သူကကိုယ့်အသင်းသားတစ်ခါကြီးကိုယ့်ဘက်မှာမရှိဘဲနဲ့မှားရွံ့တဲ့အရာကိုမှန်တယ်လို့ထင်တဲ့အခါမှာတော်တော်လေးပြဿနာရှိတယ်အားကြောင့်ကောင်းတာကတော့သိအောင်ဆရာကဒါမှားတယ်လို့တရားဟောချက်အပုတ်တိုင်းကိုအနီးကပ်ကြီးဒါမှားတယ်ဒါမှန်တယ်လို့ပြောစရာမလိုဘဲနဲ့ကိုယ့်ဘက်ကိုခံယူရင်းနဲ့ပိုင်းခြားနိုင်တဲ့ဝิญဉ်ရအသက်တာကိုတက်လှမ်းတာအမတန်မှမွန်မြတ်ပါတယ်တိကိလအာကုလအဲ့လိုမျိုးနှုတ်ကပတ်တော်နဲ့ကြွယ်ဝတာအထဲမှာတမာတရားကိုအရင်တူလောင်ထားတဲ့အတွက်ကြောင့်အပြင်ကတမာတန်းနဲ့မညီတဲ့အရာဝင်လာရင်အထဲမှာရှိတဲ့တမာတရားကပေါ်ပြနေပြီဗျအဲ့ဒါနဲ့အပေါင်းတရားဟောတာကိုသူတို့နားထောင်တဲ့အခါမှာသူတို့အယံသဘောကျတယ်အဝဇန်းရွှင်တော့မှန်ပါတယ်ကျွန်တော်တို့ဘယ်လိုခေါ်မလဲနှုတ်ကပတ်တော်ဘလောက်ပဲတီးတီးကျမ်းစာရဲ့ background တွေသိတယ်ဗျာကျမ်းစာရဲ့ history တွေသိတယ်ဗျာကျမ်းစာထဲမှာရှိတဲ့ခုနှစ်တက္ကရာတွေအဖြစ်အပျက်တွေအကုန်လုံးသိတယ်ဗျာဒါကောင်းပါတယ်မကောင်းဘူးလားကောင်းတယ်ဒါပေမဲ့ကျမ်းစာကိုတင်ပြတဲ့အခါမှာပြင်းစရာကောင်းနေမယ်ဆိုရင်ကျမ်းစာနဲ့ပိဋကအတွက်ကတော့မလွယ်ဘူးဟိုနှုတ်ကပတ်တော်အရင်ကြီးနှုတ်ကပတ်တော်ကိုအရင်ဆန်ငတ်တဲ့လူတွေအတွက်ကတော့စူးစမ်းပြီးနားထောင်ရင်အဆင်ပြေလိမ့်မယ်နှုတ်ကပတ်တော်တော့မဆန်ငတ်သေးတဲ့သူတွေနှုတ်ကပတ်တော်ကိုအပေါ်ယံလောက်ပဲကြားချင်တဲ့သူအတွက်ကတော့ခုနကကျွန်တော်ပြောသလိုအာပေါလုလိုလူတွေရဲ့ဟောပြောချက်တွေကလည်းအလုပ်ဖြစ်တယ်ဗျာအလုပ်ဖြစ်တယ်အဲ့လိုပြောလို့ဟိုအာပေါလုလိုနှုတ်ပညာတတ်အောင်ဟလာလေ့ကျင့်ပါလို့ကျွန်တော်ပြောချင်တာမဟုတ်ဘူးဆိုတော့ကျွန်တော်ဖော်ပြပေးချင်တာကအပေါလုတရားဟောတာကိုနားထောင်တဲ့အခါမှာပြစ်ကိလအာကုလကအယံသဘောကျတယ်ကျွန်တော်တေချာတာသူတို့လင်မယားတော့သူတို့မပြောနိုင်ဘူးဗျာသူတို့လင်မယားကတမန်တရားတော့ပို့သိတယ်ဒါပေမဲ့တမန်တရားကိုပိဋကတ်ကို present လုပ်တဲ့အခါမှာတင်ပြတဲ့အခါမှာအပေါလုခြေဖျားတော့သူတို့မိချမမိမယ်အဲ့နဲ့အပေါလုဝင်ကားတဲ့အရာတွေကယောဟန်ရဲ့ဗတ္တိဇံလောက်ပဲဆိုတာသူတို့သိတဲ့အခါမှာဝိညာဉ်တော်ရဲ့သာသနာလုပ်ငန်းတွေအသင်းတော်ဖြစ်ရဲ့အခြေအနေတွေကိုအပေါလုကမျက်ခြေပြတ်နေတာသိတဲ့အခါမှာသူတို့ဘာလုပ်လဲကျမ်းစာကတော့ဗာပြောလဲ
သူ့ကိုယူ၍အပိုင်းငယ်တမန်တော်16 26မှာဖယားသခင်သာသနာဘာသာတရားကိုတာ၍တေချာစွာသင်ကြားကြ၏တဲ့သူ့ကိုယူ၍ကျွန်တော်နားလည်တော့ပြောမယ်ဆိုရင်တော့အာပေါလုကိုလူဘုံအလဲမှာဆရာဟောတာမှားတယ်ဆိုထပြောပြီးသူတို့ကအဆက်ခွဲတာမဟုတ်ဘူးအဲ့လိုလည်းမလုပ်ပါနဲ့မိတ်ဆွေကြားတဲ့တရားဟောချက်ထဲမှာတမာတရားနဲ့မညီတဲ့အရာတွေပါရင်တော့မှအဲ့လူကိုတဲ့ကြီးလူဘုံအလဲမှာတော့ပြောဖို့မဟုတ်ဘူးတော့သူ့ရဲ့အားနည်းချက်နဲ့အမှားကိုမိတ်ဆွေပြင်ပေးခြင်းနဲ့ဆိုရင်တော့မှအရင်တော့သူနဲ့ရင်းနှီးဖို့လိုတယ်ရင်းနှီးမှုတိဆောက်ပြီးမှမိတ်ဆွေကမြစ်တာနဲ့ပြောဖို့လိုပါတယ်သူအများကြီးတောင်းဖို့လိုနော်တဲ့ပြောရင်ကျွန်တော်ဆက်ဆံရေးတွေပြတ်သွားနိုင်တယ်အခုတို့ကကျွန်တော်မြင်ပါတယ်ဒီဇနီးမောင်နှံရဲ့ဖော်ရွေမှုဧည့်သည်ဝိပြုမှုဖော်ရွေမှုနောက်ကတော့စာငတ်မှုမြင်တဲ့အခါမှာကျွန်တော်ထင်တယ်အာပေါလုနဲ့အချိန်တူတူတွဲမှာရင်းနှီးသွားပါလိမ့်မယ်နောက်ဆုံးအိမ်ဒီပါတွေခေါ်ပြီးသမင်းတွေကျွေးအင်းတွေကျွေးအိမ်မှာနေရာထိုင်ခင်းပေးနားခိုခိုင်းရင်းနဲ့ကျွန်တော်ထင်သူတို့ကပြောပါလိမ့်မယ်ဆရာဝင်းကသွားတာကောင်းပါတယ်ဒါပေမဲ့ဆရာဝင်းကချက်ထဲမှာယောဟန်ရဲ့ဗာတီဇန်ပါတယ်ဆရာကြီးအခုအချိန်ကဝင်းကြီးတော့ကဒီလိုအလုပ်လုပ်နေတာသူတို့အထောက်ထားနေနဲ့ပြောပါလိမ့်မယ်အဲ့ခါမှာအာပေါလုပါဖြစ်သွားတယ်သူတို့နံပါတ်3ရဲ့ခါခွေးမှာသူတို့ဒီဝေမျှတယ်ဗျအာပေါလုအားသူတို့ကြားထားတဲ့တမန်တရားကိုလက်ဆင့်ကမ်းဝေငှတဲ့အတွက်ကြောင့်အာပေါလုလည်းကျွန်တော်ချီးကျူးတာကဓမ္မဝင်ဆောင်တယောက်ဖြစ်တော်လဲမာနမကြည့်ဘူးဗျတောင်းတဆိုဘာဖြစ်နိုင်လဲရှူးရှဲရှဲနဲ့မင်းတို့ကပါလဲမင်းတို့ကဆရာလားငါဆရာလားမင်းတို့ကယုံကြည်သူအစစ်မဲရှိလားကိုအရကိုတိငါဟာလားနေရာတကာသွားပြီးအမှုတော်ဆောင်လာတာငါတရားအများကြီးဟောလာတာငါရအမှုတော်ဆောင်လုပ်တက်ကဘလောက်ရှိတာမင်းတို့ကဟလာငါမင်းတို့ကညာငါ့ကိုလာပြီးတော့မှစမ်းစာတင်ပေးချင်သေးတယ်ဆိုပြီးသူတာမင်းမလုပ်ပါဘူးအာပေါလုကလည်းနှိတ်ချတဲ့လူတယောက်ပါအဲ့တော့ချက်တော်မိတ်ဆွေအသက်ဘလောက်ကြီးမိတ်ဆွေမှာအတွေ့အကြုံဘလောက်များမိတ်ဆွေချက်တမာတရားသိတဲ့သူကမိတ်ဆွေရဲ့အစီအစဉ်မကျတဲ့တမာတရားနဲ့မညီညွတ်တဲ့ချွတ်ချော်မှုကိုမြစ်တာနဲ့ထောက်ပြလာတဲ့အခါမှာအာပေါလုလိုဝန်ခံတတ်တဲ့သူဖြစ်ဖို့အရေးကြီးပါတယ်ဒါကြောင့်ကျွန်တော်တို့အာပေါလုကပြစ်ကိလအာဂုလခေါ်သွားပြီးကျမ်းစာသင်ပေးတဲ့အခါမှာသူကသဘောတူလက်ခံအဲ့အတွက်ကြောင့်အကျိုးဆက်တကယ်ကောင်းတယ်ဗျတမန်တော်16 20မှာထိုသူသည်အာပေါလုကိုယဉ်ညွှန်းတာပါအခါယပြည်သို့သွားခြင်းကအလိုရှိသည်ဖြစ်၍ဒါပေမဲ့ချင်းတို့သည်သူ့ကိုလက်ခံမိအကြောင်းညီကိုတို့သည်မှားစာကိုပေးလိုက်ကြ၏သူကနောက်အခါယပြည်ကိုသွားခြင်းတဲ့အခါမှာအဖက်အသင်းတော်ကသူနဲ့ပတ်သက်တဲ့အမှားစာရေးပေးတယ်သူ့ကိုလက်ခံဖို့သူကဘလို့ဆရာမျိုးဖြစ်တယ်ဆိုတဲ့အကြောင်းပေါ့အဲ့ခါမှာသူဒီရောက်လာရင်ကျေးဇူးတော်အားဖြင့်ယုံကြည်သောသူတို့ကိုအလွန်ထောက်မလေ၏ကျွန်တော်မြင်ပါတယ်အဖက်မြို့မှာတိကိလအာဂုလဇနီးမောင်နှံနဲ့မတွေ့ခင်အာပေါလုရဲ့တမာတရားသိတဲ့အခြေအနေနဲ့တိကိလအာဂုလရဲ့ဝေမျှခြင်းတွေတုံသင်ခြင်းတွေပဲ့ပြင်ခြင်းတွေကိုခံယူပြီးတဲ့နောက်ပိုင်းမှာတမန်တော်အာပေါလုရဲ့ဝိညာဉ်ရအခြေအနေကွာသွားပါလိမ့်မယ်အဲ့အတွက်ကြောင့်28အရန်ရေးကြည့်တယ်တမန်တော်28ယေရှုသည်ခရစ်တော်ဖြစ်တော်မူကြောင်းကိုကျမ်းစာအားဖြင့်ထင်ရှားစွာပြ၍လူအပေါင်းတို့ရှေ့မှာယူဒလူတို့၏စကားကိုအားကြီးစွာပယ်ဖြတ်လေ၏ဘုရားရှင်နာမတော်ပုံကြည်ပါစေယူဒလူတွေကဘာပြောမယ်ထင်လဲယူဒလူတွေကယေရှုသည်ယောသရဲ့သားလက်သမားနာဇရက်မြို့သားယေရှုသည်ဖယားမဟုတ်ဘူးခရစ်တော်ကတော့ဖယားပြင်ပိတ်သိပ်ပေးထားတဲ့လူတပ်ဖို့ရန်ယာထားခြင်းခံရတဲ့သူမေရှိယဖြစ်တယ်ခရစ်တော်ကဒါကြောင့်အဲ့ဒီခေတ်ကယူဒလူမျိုးတွေကိုအေဝံဂေလိဟောတဲ့အခါမှာအယံလွယ်တယ်ပါပဲလေယေရှုသည်ခရစ်တော်ဖြစ်တော်မူ၏ယေရှုသည်ခရစ်တော်ဖြစ်တယ်ဆိုတာကိုယူဒလူတယောက်ကလက်ခံရင်သူဘောင်းကန်းဖြစ်နိုင်တယ်ကျွန်တော်ဒီ21ရာစုမှာရှိတဲ့တပါးမျိုးသားခရိယန်တွေအတွက်ကတော့ယေရှုသည်ခရစ်တော်ဖြစ်တယ်ဆိုတာကျွန်တော်တို့အတွက်လက်ခံဖို့မခက်ဘူးဂျူးတယောက်အတွက်ကအမတန်မှခက်ပါတယ်အဲ့ဒါကိုယေရှုသည်ခရစ်တော်မဟုတ်ဘူးလို့အမြဲတမ်းတရားဟောနေတဲ့ယူဒလူတွေရဲ့စကားကိုအားကြီးစွာအာပေါလုကယေရှုသည်ခရစ်တော်ဖြစ်တယ်ဆိုတာကိုပိုင်နိုင်ပြောပြီးတော့မှဟိုလူတွေရဲ့စကားကိုတရားနာပိဿရဲ့အရှိမအားကြီးစွာပယ်ဖြတ်နိုင်ခြင်းသည်တိကိလအာဂုလရဲ့နှုတ်ကပတ်တော်ဝေမျှခြင်းကိုခံယူခဲ့တဲ့အကျိုးရလဒ်ဖြစ်ပါတယ်။ဒါကြောင့်တိကိလအာဂုလဇနီးမောင်နှံနှုတ်ကပတ်တော်နဲ့ကြွယ်ဝတယ်။သူများစီကနှုတ်ကပတ်တော်ခံယူတယ်ပေါလုစီကနှုတ်ကပတ်တော်ခံယူတယ်
ကြားတဲ့နှုတ်ကပတ်တော်ကိုပိုင်းခြားတယ်ကို့မှာရှိတဲ့တမာတရားအစီအနှစ်တွေကိုသူများကိုလက်ဆင့်ကမ်းဝေမျှတယ်။ဘာနဲ့တူလဲဆိုရင်ဂါလိလဲအိုင်လို့ပေါ့ဂါလိလဲအိုင်ဒီဟိုးမြောက်ပိုင်းမှာရှိတဲ့ဟေရမုန်တောင်ကနှင်းတွေကအရေးပျော်ပြီးတော့မှစီးကျလာတယ်။ဂါလိလဲအိုင်ထဲကိုစီးဝင်တယ်။ဂါလိလဲအိုင်ထဲကရေကဂါလိလဲအိုင်ကနေယော်ဒန်စီးထွက်ပြီးယော်ဒန်မြစ်ကနေတဆင့်စီးထွက်ပြီးတော့ပင်လယ်သစ်ထဲကိုရောက်တယ်။ဂါလိလဲအိုင်ဒီရေဝင်တယ်ရေထွက်တယ်ရေဝင်တယ်ရေထွက်တယ်အဝင်အထွက်မျှတတဲ့အတွက်ကြောင့်ဂါလိလဲအိုင်ထဲမှာငါးတွေအရန်ပေါ်တယ်ပင်လယ်သစ်ယော်ဒန်မြစ်ကနေတဆင့်ဂါလိလဲအိုင်ကရေဒီပင်လယ်သစ်ထဲကိုစီးဆင်းသွားတော့ညာလေပင်လယ်သစ်ထဲကရေဒီအဝင်သားရှိပြီးအထွက်မရှိတဲ့အတွက်ကြောင့်ပင်လယ်သစ်ဟာစမ်းကန်ရေဖြစ်တယ်အဲ့တော့ကျွန်တော်တို့ပုံတွေမှာတွေ့လိမ့်မယ်နော်ပင်လယ်သစ်မှာလူတွေကရေပေါ်မှာဘောလောပဲဗျဘာအပင်မပေါက်လို့မရဘူးဘာတက်ရှိတော်မှာအဲ့ညမှာရှင်တန်လို့မရဘူးရေရမ်းငံတဲ့အတွက်ကြောင့်ဒါခရိယန်တက်တာကလည်းပိကိလအာကုလလို့ဂါလိလဲခရိယန်တက်တာဖြစ်ဖို့လိုတယ်နှုတ်ကတော့အဝင်ရှိရမယ်နှုတ်ကတော့အထွက်ရှိရမယ်နှုတ်ကတော့အဝင်ရှိရမယ်နှုတ်ကတော့အထွက်ရှိရမယ်အဲ့ဆိုရင်ကိုယ့်ရဲ့ဝิญဉ်ဘေးရကတဖြည်းဖြည်းနဲ့တိုးတက်လာမှာဖြစ်တယ်လေးချက်နဲ့နောက်ဆုံးနံပါတ်၄ချက်တစ်ချက်ကတော့ပိကိလအာကုလဇနီးမောင်နှံဟာအပြန်အလှန်လေးစားမှုရှိတဲ့ဇနီးမောင်နှံဖြစ်ပါတယ်အဲ့ဒါအရင်ရေးကြည့်တယ်နော်အဲ့ဒါအရင်ရေးကြည့်ပါတယ်ဆက်ဆောက်လေးကျွန်တော်ပြောပြီးသွားပြီခင်မွန်းတဲ့ရဲ့နာမည်ကိုအရှိမသုံးထားတာနှစ်ချိန်ပဲကျမ်းစာမှာတွေ့ရတယ်ဇနီးတဲ့ရဲ့နာမည်ကိုယောက်ျားနာမည်အရှိမသုံးထားတာ၅ချိန်လောက်တွေ့ရတယ်တန်ရှင်းသောဝိညာဉ်တော်ကနာမည်တွေကိုရေးတဲ့အခါမှာအလကားရေးတာမဟုတ်ဘူးနော်။တမန်တော်73မှာဆိုပါတွေ့ရမယ်။ဘာနဘာနဲ့ရှောလုသာသနာခီးစဉ်စထွက်တဲ့အခါမှာသာသနာခီးစဉ်တဝက်လောက်ရောက်လာတဲ့အခါမှာရှောလုနဲ့ပါတော်သူတို့ရှောလုနဲ့ဘာနဘာပေါလုနဲ့ဘာနဘာဖြစ်သွားတယ်။နာမည်အရှိအနောက်လေးပြောင်းသွားတာကဘာကိုရည်ညွှန်းလဲ။ခေါင်းဆောင်မှုပြောင်းသွားတာခီးစထွက်တော့ကတော့ဘာနဘသည်သာသနာပြုအဖွဲ့ရဲ့ခေါင်းဆောင်ခီးစဉ်တဝက်ရောက်တဲ့ခါမှာရှောလုနာမည်ကဘာနဘနာမည်ရဲ့အရှိမရောက်သွားခြင်းအပြင်ဘာနဘသည်ခေါင်းဆောင်မဟုတ်တော့ဘဲနဲ့ရှောလုကခေါင်းဆောင်ဖြစ်သွားတာဒီနေရာမှာလဲပိကိလနဲ့အာကုလလို့ပြောတဲ့အရေးအတွက်ကပိုများတာကိုကြည့်ချင်းအပြင်ဓမ္မပညာရှင်တွေကဘာယုံကြည်လဲပိကိလသည်တဲ့ gifted ပေါ့နော်ဒီဝိညာဉ်စုကျေးဇူးရှိတဲ့အမျိုးသမီးတယောက်ပြောမဆိုရင်အပေါလုကိုကျမ်းစာသင်တဲ့အချိန်မှာတဲ့သူ့ခင်မွန်းတဲ့သင်ပေးတာတဲ့သူ့ဇနီးတဲ့သင်ပေးတာပုံများပဲတဲ့အဲချောကဘာပြောလဲဇနီးမောင်နှံနှစ်ယောက်မှာအဟောအပြောနဲ့ပတ်သက်ရင်ပို့ပြီးနှုတ်ထွက်ရှာတွက်တင်ပြနိုင်စွမ်းရှိတာသူ့ဇနီးတဲ့သူ့ဇနီးတဲ့အဲကြောင့်ချောကဘလောက်တောင်ယုံကြည်လဲဒီထုံးပုံအစဉ်လားမှတ်တမ်းမှတ်ရတွေအရာဟေပြဲဩဝါဒစာကိုရေးသားတဲ့စာရေးဆရာကိုတချို့ကပိကိလရေးတယ်လို့ပြောတဲ့ခရိယန်သမိုင်းပညာရှင်တွေတော့ဒီနေ့ရှိနေတာဖြစ်ပါတယ်ဒါတော့အထောက်အထားအတိအကျတော့မပြောနိုင်အေပြဲဩဝါဒစာရေးတဲ့လူကတော့ကောင်းငင်ရောက်မှာပဲကျွန်တော်သိမှာဘာနဘရေးတာလားပေါလုပဲရေးတာလားဒါမှမဟုတ် anonymous လို့ခေါ်တဲ့တခြားတစ်ယောက်နာမည်မသိတဲ့တစ်ယောက်ရောက်လာဒါမှမဟုတ်ပိကိလလားမသိနိုင်ဘူးကျွန်တော်ပြောချင်တာကမိန်းမကယောက်ျားတဲ့ပို့ပြီးထက်မြက်နေတယ်ဒါပေမဲ့အဲ့ပေါ်မှာယောက်ျားကသူ့ဇနီးတွေကို respect ပေးတယ်ဗျဇနီးတွေကလည်းကျွန်တော်မြင်ပါတယ်ငါယောက်ျားကတော့အသုံးမချဘူးဘာမှလည်းမပြောတတ်ဘူးတရားလည်းမဟောတတ်ဘူးကျမ်းစာလည်းမသိတတ်ဘူးဟုတ်လားဟောပြောတဲ့အလုပ်တွေရှင်းရဲ့ဝิญဉ်ပိုင်းဆိုင်ရာဉာဏ်ရည်ကကျမသိတယ်လို့သိအဲ့လိုမျိုးမလုပ်ဘူးသူ့ယောက်ျားကို respect ပေးတယ်ဗျဒါကြောင့်ဇနီးမောင်နှံနှစ်ယောက်ကြားမှာအပြန်အလှန်လေးစားမှုအမတန်မှအရေးကြီးပါတယ်ယောက်ျားကကိုယ်ဇနီးတွေကိုဟာဒီအမျိုးသမီးငတုံးမတုံးမဘာမှတုံးဆောင်လို့မရဘူးကျွန်တော်မိန်းမကဒါမျိုးတွေမလုပ်ပါနဲ့မိန်းမလည်းယောက်ျားကအိမ်ကယောက်ျားကညံနှုတ်တယ်ဒါကြောင့်ကျမမွေးထားတဲ့ကလေးတွေကအဖေတူလို့လားမသိဘူးတယောက်မှဟလာညံရင်အဲ့လိုမလုပ်ပါနဲ့ respect ပေးဖို့လိုတယ် respect ပေးဖို့လိုတယ်ပိကိလအာကုလဂျားမှာကျွန်တော်အတူယူစရာကောင်းတာကအပြန်အလှန်လေးစားမှုပြ
这叫保留的皮皮，好啦，蒂摩的奥瓦拉萨呢，高人都奥瓦拉萨，要么奥瓦拉萨有一大概的保留的皮皮，但嘛那我这个一大概的新路咖的皮皮，这是你忙呢，那要也查那这里个快查比破表了，不是个。啊，他妈边伢子呢，那朋友的就那个，这里这个，就接触西里不天天来呢，路的就那个什么，好啦，马天没伢的，伢就那个破表呢，对没？讲啥的嘛，阿拉漂他来了，完了嘞。都是你忙呢也，阿边呢离山步，他妈讲啥个，阿弟妈表你了，撇的，保留别撇撇，路家别撇撇的，是你忙呢那要也查那木的，快查么破表不？那这个，这个安那木阿龙嘛，阿你个不帮路上的。连阿路没呀，阿路没快不呀？阿嘟嘟，大龙的话题，阿路路嘞，阿嘟嘟，大那表嘞，阿嘟嘟，阿开开我脚片嘞，阿嘟嘟，阿啦，那块到维安嘞，阿嘟嘟，那块到看用嘞，阿嘟嘟，那都也出差去，知道吧？这个安那么阿路嘛，阿你个不帮路上的，那我的包对你们那边都是路大片的，而且哪把嘞？都开门在个都楼前的哎呀，我哈我哎那乌西呗，我没妈妈对了个啥么事不，我生片比嘛都我地背来用呗嘛楼不，但可可楼上面什么，先包楼都哎嘛靠他们说吧说，啊包楼都是你点的没嘛，没嘛耶，但嘛那有我都哎嘛靠他比多，我都一直会比嘛高木啦，都得先兄弟都拿开来比多，我都那样楼个楼阿卡呢，都这样个我都。他摆嘛高木啦，都是你这个的包住了没？高来个楼吧，怎么来个标木楼呗？都没有。那啊，轻轻这个没年白不变，嘛要加的给了都没嘛，我培养东呢不嘛，嘛那路的是吧？就那没嘛，今年的啥子没，咱们那里考的第二个的嘛多那种没，哎嘛问题啊没要加，你不是被他来个，加上来嘛，等那种第二来嘛好那种，别那没啊，要加吃到嘛，一块钱嘛，路地面里的，但嘛偏对不，但你嘛路不变，嘛路不。都没嘛，我天天面面培养这个啊，都表现到嘛，都偏门的个，阿老师，完全比的，半不比的，叫啊边呢离山木呢，第二条啊地嘛表的，嘛那路木的、牛树木的都是你忙的那要加嘛，没习惯，那不然嘛，哎，这路都断了，啊，得现在啊对焦，一定俺是俺将来十个嘛。要么牛嘛，嘛就那你呢？都啊，再看下来看嘛嘞，啊，就会批发嘞。人家讲到今天破表被钱了，讲到不好得打出来，今天定安啥需要？那讲到这讲到那里破表钱呢？讲到今天起，啊，木老人家天嘛，啊，大一点的苦体，讲到可以报来拿，讲到也比其他的表嘛，讲到这里得教出来，讲到破表被钱了，都也办不木伢一发话嘞。不嘛，讲到表妹，讲到马来西亚要比到嘛讲到，讲啥多点呢？我讲到考来看嘛，地高线呢讲啥点别吧，是不是嘛？考啦，为讲到讲乜数乜单呢？讲八卦嘞，好要的情况嘛，然后睇点到啲个，講到講啥點不達標，下一啲呢啲嘢嘛，講馬路點到嘛講啥啦點別吧，啲講呀點別吧，講到嘛，講嘅嘛都啲嚟嘅，但係乜單乜人呢講到嘛巴拉布，誒咁嘛講到巴拉話咧，誒其實嘛都，အခုလိုမျိုး講到都 messenger တွေ吧，မရှိသေးတော့講到，ဖုန်းဆက်တယ်講到自己哋話ပြောတယ်，ငါ့ကိုဒီမှတ်စုလေးပို့ပေးပါဒီမှတ်စုလေးက Women can guide to the Bible ဆိုတဲ့စာအုပ်ထဲမှာရှိတယ်စာအုပ်ရဲ့ဘယ်လောက်နားလောက်မှာကျွန်တော်ဒီနေ့ဘာလုပ်လဲစိုက်မှာတော့အဲ့စာအုပ်ကိုသူက scan ဖတ်ပြီးတော့မှ email ကနေတစ်ဆင့်ကျွန်တော်ကိုပို့တယ်ကျွန်တော်ညတွင်ချင်းပဲမလေးရှားကဟာလာ internet ဆိုင်တစ်ဆိုင်မှာသွားပြီးအဲ့ဒါကိုကျွန်တော် print out လုပ်ပြီးတော့ကျွန်တော် hotel တဲတဲ့နေမှာဖတ်နောက်တစ်နေ့မနေ့မှာကျွန်တော်သင်နိုင်တယ်အဲ့အလားတူပဲကျွန်တော်ခီးထွက်တိုင်းမှာလိုအပ်တဲ့မှတ်စုတွေကျွန်တော်ပြောလိုက်သူကကျွန်တော်ပို့ပေးတယ်ဟိုမှာ Moody handbook ထဲကဟာလာ 但是老问你了，讲手机讲这不也比吧？要哪比？当然阿龙要哪嘞？这侬阿龙嘛这样，季节好嘞，等嘞，咱们这侬好难等来的，前来的便宜，这侬一嘛差个嘞，比如的嘛这侬差的，饭的嘛差的，嘛数的个，这侬讲啥等来嘛单去嘛，这侬是要熬，这侬是你这个把路说，你能帮手呢？这侬不比啦，所以这侬表情啊。
အဲ့ခါမှာအမှုတော်ဆောင်တဲ့အခါမှာနောက်ကျောလုံနေဗျနောက်ကျောလုံအေးစစ်စစ်အေးဒါကျွန်တော်ဒီပြောချင်တာပါလေဇနီးတဲ့နဲ့ခင်မွန်းတဲ့အဲ့လိုမျိုးကျွန်တော်တို့အတိုင်ဖောက်ရှိတယ်ဆိုရင်အမှုတော်မြတ်ထဲမှာကျွန်တော်တို့တယောက်တည်းသွားတဲ့ခြေလမ်းထက်နှစ်ယောက်ပေါင်းပြီးရှောက်တဲ့ခြေလမ်းဟာပိုပြီးမြန်နိုင်တယ်လို့ပိုပြီးတော့ခရီးပေါက်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်အသင်းတော်ထဲမှာကျွန်တော်ချရည်ကြည့်တယ်ကျွန်တော်အသင်းတော်မှာတိကိလအာကုလလို့အရွယ်ကောင်းတွေအများကြီးပါနာမည်တော့မရွတ်တော့ပါဘူးနာမည်ရွတ်ရင်ပါတဲ့လူနဲ့မပါတဲ့လူဖြစ်သွားမှာကြောက်လို့ကျွန်တော်အသင်းတော်မှာဒီအသက်30နဲ့50ချာလုံနိုင်ကိုင်နိုင်သွားနိုင်လာနိုင်သေးတဲ့ငယ်ရွယ်နှုတ်ပြတဲ့ဇုံတွဲတွေအများကြီးရှိပါတယ်အဲ့ဇုံတွဲတိုင်းကိုကျွန်တော်ဒီနှစ်ကွက်တော်နဲ့ဖော်ပြချင်တယ်21ရာစုရဲ့တရင်ကောင်းနှစ်ချင်းအသင်းတော်ရန်ကုန်2ရက်ခေတ္တပြကိလအာကုလတွေဖြစ်ကြရအောင်ဗျာဖြစ်ကြရအောင်အားလုံးအာမင်ပြကိလအာကုလတွေဖြစ်ကြရအောင်ဘာလို့ရမလဲဆော့ကျွန်တော်ပြောပြီးပြီတလုံးတော်ဒီဖြစ်ကြပါတလုံးတော်ဒီဖြစ်ကြပါအဲ့တဲ့ဝိပြုတဲ့နေရာမှာခြေလွန်ကြပါနှစ်ကွက်တော်နဲ့ကြွေဝါကြပါအပြန်အလှန်လေးစားမှုရှိကြပါအဲ့အသက်တာမျိုးနဲ့သွားလာမယ်ဆိုရင်တကယ်ပဲသားသမီးတွေအရှိမလဲကြီးမားတဲ့ပုံသက်တွေဖြစ်မှာဖြစ်ပါတယ်ကျမ်းစာမှာတော့ပြကိလအာကုလမှာသားသမီးစေတနာရှိတဲ့အနေထားတော့ကျွန်တော်မတွေ့ရအောင်ဒါဒီမထွန်းကားတာလေးဖြစ်နိုင်တယ်ဒါမှမဟုတ်သားသမီးတွေအတိုင်းတာပမာဏတစ်ခုအရွယ်ရောက်လို့ပဲအဖိုးဖွားတွေနဲ့ထားခဲ့တာလည်းဖြစ်နိုင်တယ်ဒါပေမဲ့တေချာတာတစ်ခုကတော့သူတို့နှစ်ယောက်ရဲ့အကြောင်းကိုပဲတမန်ကျမ်းစာကအထူးအလေးပေးပြီးဖော်ပြသွားတာဖြစ်ပါတယ်ကြောင့်အတင်းတော်သမိုင်းမှာ AD 55ကျောင်းလိုင်း19မှာသာသနာအာဇာနည်များအနေနဲ့ရောမမြို့မှာအသက်ဆွမ်းသွားတဲ့တိကိလအာကုလဇနီးမောင်နှံရဲ့အကြောင်းကိုဒီနေ့ကျွန်တော်တို့လက်ကွက်တော်ပေါ်မှာအခြေခံပြီးလေ့လာခြင်းအဖြစ်သူတို့ရဲ့ပုံသက်တွေကိုကျွန်တော်တို့လိုက်ကြရအောင်သူတို့ရဲ့ပုံသက်တွေကိုကျွန်တော်လိုက်ကြရအောင်ဒါကြောင့်ကျွန်တော်တို့ရှိလာမယ့်အနာဂတ်သက်တာမှာတကယ်ပဲလုံးတော်အတီသောသဘောကိုဖော်ဆောင်ခြင်းအဖြစ်ဖျားသခင်နှစ်သက်တဲ့တိကိလအာကုလကဲ့သို့အမှုတော်မြတ်ထဲမှာဓမ္မဝင်ဆောင်တွေကိုထိရောက်စွာဝိုင်းရံပံ့ပိုးနိုင်တဲ့ဇနီးမောင်နှံများအဖြစ်ပါဝင်ဆက်ကပ်ကြပါစို့လို့နှုတ်ကပတ်တော်အားဖြင့်ကျွန်တော်တိုက်တွန်းအားပေးချင်ပါတယ်။ရောက်တိုင်းမှာဘုရားရှင်ကောင်းချီးပေးပါစေတော့နှုတ်ကပတ်တော်ရဲ့ခဏစတောင်းအပ်နိုင်ဖြစ်ပါတယ်။ယေရှုရှင်ဖကိုရောကိုယေရှုတင်တယ်ကျွန်တော်ပေါင်းကိုချီးမွမ်းပါတယ်ဒီနေ့မှာလည်းတိကိလအာကုလဇနီးမောင်နှံရဲ့အသက်တာကိုနှုတ်ကပတ်တော်ပေါ်မှာအခြေခံပြီးသားတို့လေ့လာခွင့်ရခဲ့ပါတယ်။ကိုရောနှုတ်ကပတ်တော်အားဖြင့်စကားပြောသောကြောင့်ကိုရောကိုယေရှုတင်တယ်ရှိလာမယ့်အနာဂတ်အသက်တာမှာအသင်းတော်မှာတိကိလအာကုလကဲ့သို့တကယ်ပဲဝိညာဉ်စုကျေးဇူးနဲ့ပြည့်ဝပြီးတော့မှအသင်းတော်အတွက်အနုနာခံတဲ့အနှစ်နာခံတဲ့ဇနီးမောင်နှံမြောက်များစွာအသင်းတော်မှာပေါ်ထွက်ပြီးတော့မှရှေ့လာလက်တော်သာသနာခီးမှာတကယ်ပဲဘုရားရှင်ဘုရားသခင်ပြုမဲ့အမှုတွေကိုညင်တွေ့ရတဲ့သူတွေဖြစ်စေဖို့တတ္တာဒီပုံမှာဘုရားရှင်ကောင်းချီးပေးလဲမဆာပါတက်တော်မှာသားတို့ရဲ့ကိုယ်ကိုယ်ဝတ်ပြုတဲ့အချိန်တိုင်းကိုပြန်လဲစက္ကန့်အနံ့တဲ့အခါမှာဘုရားသခင်ပြုတဲ့ကျေးဇူးကြီးမားကြောင်းဝန်ခံတဲ့ရှင်ရှုဘုရားကြီးနဲ့သောနာမနဲ့ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌စက္ကန့်အနံ့ပါတယ်အဖထာဝရမြတ်စွာဘုရားရှင်ကြောက်တိုင်းပေါ်ဘုရားရှင်ကောင်းချီးပေးပါစေတော့